ကျွန်တော်နဲ့အတူတူကျမ်းစာကိုเนาะတနေရာလေးမှာကျွန်တော်ကြည့်စီခြင်းတယ်တိယောအခန်းကြီး1အငယ်29မှာရောက်ပြီဆိုရင်အတူတူဖတ်ရအောင်သို့တော်လေတန်ရှင်းတော်မူသောဘုရားကြီးလက်မှတ်သင်တို့ခံရသောဗိသိက်ကျေးဇူးတော်သည်သင်တို့၌ရှိပြီဖြစ်၍အဘယ်သူများသင်တို့ကိုဆုံးမဩဝါဒပေးเสียအကြောင်းမရှိထိုဗိသိက်ကျေးဇူးတော်သည်ဖြစ်ရောင်ဆောင်သည်မဟုတ်အမှန်ဖြစ်လျက်ခတ်သိမ်းသောအရာတို့ကိုသင်တို့အားတွင်တင်တော်မူသည့်အတိုင်းသင်တို့သည်ဒီကျမ်းပိုက်မှာအရင်လေးနေတဲ့အရာလေးရှိတယ်အငယ်20ခေါ်မှာနော်ဗိသိက်ကျေးဇူးတော်ဒါလေးကိုကျွန်တော်တို့မှတ်ထားပါကာလာလေးလည်းတားထားလို့ရတယ်ဗိသိက်ကျေးဇူးတော်သင်တို့ဒီတန်ရှင်းတော်မူသောဖရာဤလက်မှသင်တို့ခံရသောဘိသိက်အဲ့ဒီဘိသိက်ကသင်တို့၌ရှိပြီဖြစ်၍တဲ့အဘယ်သူများသင်တို့ကိုဆုံးမဩဝါဒပေးစရာမရှိထိုဘိသိက်ဂျေစုတော်ဒီဖြစ်ရအောင်ဆောင်တာမဟုတ်ဘူးတဲ့အမှန်ဖြစ်ပြီးခတ်သိမ်းသောအရာတို့ကို तू ကတွန့်တင်မယ်တဲ့ဘိသိက်ချင်းဟာဒီဘိသိက်ချင်းဟာသူ့မှာပမာဏရှိတယ်ဒါပေမဲ့အဲ့ဒီဘိသိက်ကယုံကြည်သူတိုင်းမှလည်းရှိတယ်။ဒါပေမဲ့ပမာဏမတူကြဘူး။ပြီးတဲ့အခါရည်ရွယ်ချက်မတူကြဘူးဘိသိက်တာ။ပမာဏမတူဘူးရည်ရွယ်ချက်မတူ။ဒီအဆင့်ကဘိအဆင့်ကိုပြောတဲ့ဘိသိက်လေဆိုတော့ယုံကြည်သူတယောက်ကေတင်ခြင်းရတဲ့အခါမှာတင်ဝလာတဲ့ဝိညာဉ်တော်ဟာကျွန်တော်တို့ကိုဘာလို့ပေးမလဲဆိုတော့တွင်တင်ကြတာပဲ။ယောဟန်14အငယ်16မှာငါဒီခမဲတော်တောင်း၏ခမဲတော်သည်တမာတရားကိုပြသောဝိညာဉ်တော်ဤဟုသောတပါသောဥပ္ပစ္စေဆရာကိုသင်တို့နှင့်အတူအစင်မပြတ်တည်နေစေခြင်းကပေးတော်မူမည်ဒီဝိညာဉ်တော်ကတော့အစင်မပြတ်ဆိုတဲ့အတိုင်းပဲသူကအမြဲရှိဘယ်တော့မှမထွက်သွားတော့ဒါသည်ယုံကြည်သူတယောက်ကယ်တင်ခြင်းရကာစမှာလက်ခံရရှိတဲ့ဘိသိက်ချင်းဖြစ်ပါတယ်။ယုံကြည်သူတွေကကယ်တင်ခြင်းရတဲ့အချိန်မှာအဲ့ဒီဘိသိက်ကတော့သူ့ရဲ့အာသာချက်နဲ့သူ့ရဲ့အကျိုးသက်ရောက်ပြီးလဲဆိုတော့တမာတရားကိုသူကအကျွမ်းမဲ့သွန်သင်ပြတာပြီးမယ်။ဒီဘိသိက်ယုံကြည်သူလက်ပထမအဆင့်ရတဲ့ဘိသိက်ဖြစ်ပါတယ်။ तू ဘယ်လောက်ထိနေမလဲဆိုတော့တဲ့သင်တို့နဲ့အတူအဆက်တည်မယ် forever ဘယ်တော့မှမထွက်သွားတော့သူဟာဒီလေဆိုတော့သူဒီနန်ဘိတ်တဲ့အမြဲရှိမဲ့ဘိတ်တဲ့ယာယီမဟုတ်ဘူးအမြဲရှိမဲ့ဘိတ်တဲ့ဒါပေမဲ့ तू ကဘသူအတွက်လဲဆိုတော့ကျွန်တော်ဘိတ်တဲ့နဲ့သူများကိုတုံတင်တာမဟုတ်ကျွန်တော်တို့ကဒီဘိတ်တဲ့နဲ့တစုံတယောက်ကိုစံစာတင်တာမဟုတ်ဘူးဒီဘိတ်တဲ့နဲ့ကျွန်တော်တို့ကတယောက်ယောက်စံစာနားလည်အောင်ရှင်းပြတာမဟုတ်ဒီဘိတ်တဲ့ကကျွန်တော်တို့ကိုနားလည်အောင်ရှင်းပြပေးတာဒီဘိတ်တဲ့ကကျွန်တော်တို့အတွက်ကောင်းချီးမင်္ဂလာဒီဘိတ်တဲ့ကကျွန်တော်တို့ဘဝအတွက်ဘုရားသခင်ပေးတဲ့ကောင်းချီးမင်္ဂလာတခုနောက်ကပတ်တော်နားလေလာတယ်ယေရှုဟာကယ်တင်ရှင်ဖြစ်တယ်ဆိုတာသဘောပေါက်လာယေရှုဟာ ਨੇ ကယ်တင်ရှင်ဖြစ်တယ်ဆိုတာကိုတဲ့ဝိညာဉ်တော်မဖွင့်ပြရင်ဘယ်သူမှယေရှုကိုသခင်အနေနဲ့လက်မခံနိုင်ဘူးတဲ့ကျွန်တော်တို့ဟာဘာကြောင့်ကျွန်တော်တို့ကယ်တင်ခြင်းရလဲဝိညာဉ်တော်ကျွန်တော်တို့မစားလို့အဲ့ဒီဘိသိက်ကကယ်တင်ခြင်းလက်ခံပြီးကြတဲ့ကကျွန်တော်တို့အထင်မှရှိတယ်သူကကျွန်တော်တို့အမြဲတင်ပေးတယ်အောင်တင်ပေးတယ်ကျမ်းစာတွေပုံနားလေအောင်တင်ပေးတယ်ကျွန်တော်တို့သွားမယ်လမ်းအပြည့်တယ်တန်ရှင်သောဝိညာဉ်တော်ဟာအဲ့ဒါဟာတန်ရှင်သောဝိညာဉ်တော်နေဖြစ်ပါတယ်။သူဟာတို့ဝိညာဉ်ဟာအငွတ်တမဟုတ်ဘူးပုံကူဖြစ်တယ်။ပရမအစ်စ်ဝိညာဉ်တော်ဖရားကိုယ်တိုင်ကျွန်တော်တို့ဘဝတွေကိုရောက်လာခြင်းဖြစ်တယ်။ဘယ်သူအတွက်လဲဆိုဘသူအတွက်မှမဟုတ်ကျွန်တော်တို့အတွက်ပဲ။အဲ့ဒီဘိသိက်နဲ့လူတယောက်ကြီးဖြစ်ဖို့မစင်စားနဲ့မဖြစ်လာဘူး။အဲ့ဒီဘိသိက်နဲ့တင်အမှုဆောင်ဖို့မစင်စားနဲ့မဖြစ်လာဘူး။အာမင်။အဲ့ဒီဘိသိက်ဒီကျွန်တော်တို့တယောက်ချင်းစီတိုင်းယုံကြည်သူတယောက်ချင်းစီဘုရားသခင် special ခွဲပေးတဲ့ဘိသိက်ချင်းဖြစ်ပါတယ်အငယ်19ထိုဝိညာဉ်တော်ကိုလောကီသားတို့သည်မသိမမြင်သောကြောင့်မခံမယူနိုင်ကြဘယ်သူတွေမရအောင်လဲလောကသားတွေမရအောင်ထိုဝိညာဉ်တော်သင်တို့နဲ့အတူတည်နေ၍သင်တို့၌ရှိတော်မူသောကြောင့်သင်တို့သည်သိရကြ၏ဘာလို့တမန်ကျမ်းစာကိုသင်တို့သိဘာလို့သင်တို့ပို့ပြီးတော့ခရစ်တော်အကြောင်းပို့နားလေလာလဲဝိညာဉ်ရေးရအရာတွေဘာလို့ပို့နားလေလာလဲကျွန်တော်တို့တန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့ထဲမှာကျင်းပသွားတယ်။
လောကီတားတွေကတော့ဝိညာဉ်တော်မရတဲ့အငယ်ဘလောက်ကိုဖတ်မလဲဆိုရင်အခန်းငယ်20ကိုဖတ်ကြည့်ရအောင်20မဟုတ်ကျွန်တော်တို့21ကိုကြည့်ရအောင်ငါပညာတို့ကိုစောင့်ရှောက်တော်သူကိုသူဒီငါ့ကိုချစ်တော်မူကြီးငါ့ကိုချစ်တော်မူသောသူကိုငါခမဲတော်ဒီချစ်တော်မူကြီးငါဒီလဲသူတို့ကိုချစ်၍သူတို့အားကိုယ်တိုင်ထင်ရှားလိမ့်မည်ဟုမိန့်တော်မူ၏အခန်းငယ်26မှာခမဲတော်ဒီငါ့အတွက်ကြောင့်စေလွတ်တော်မူသောဥပစ္စေဆရာတည်းဟုသောတန်ရှင်သောဝိညာဉ်တော်တို့အားခတ်သိမ်းသောအရာတို့ကိုပြတ်တုံတင်တော်မူ၍ငါ့အတွက်ကြောင့်စေလွတ်လိုက်တယ်ဝိညာဉ်တော်ဒီဝိညာဉ်တော်ကတော့ကျွန်တော်တို့ယုံကြည်သူအားလုံးမှာရှိပြီးကျွန်တော်တို့ကိုတမာတရားကိုဝိညာဉ်တော်ကအကျွင်းမဲ့တုံသင်ပြတတ်မယ်ခတ်သိမ်းသောအရာတွေကိုလည်းပြတတ်မယ်ငါပြောခဲ့သောစကားတွေကိုလည်းမှတ်မိနိုင်သောဉာဏ်ကိုပေးမယ်အတိပ္ပယ်ကစံစာအုပ်ကိုနားလည်နိုင်တဲ့အခွင့်အခင်ကပေးမယ်ဘာအဖြစ်လဲတန်ရှင်းသောဝိညာဉ်တော်အဖြစ်သူဒီပမာဏမဟုတ်ပဲသူကပုဂ္ဂိုလ်ဖြစ်တယ်ဝိညာဉ်တော်ကကျွန်တော်တို့နဲ့အတူရှိတယ်မကျွန်တော်ပမာဏလို့ကျွန်တော်သုံးနှုံးလဲဆိုရင်ဝိညာဉ်တော်ပေးတဲ့ခါမှာဘုရားသခင်ကပမာဏရှိတယ်။အဲ့ဒီပမာဏကဘာမှလဲဆိုယောဟန်အခန်းကြီး3မှာကျွန်တော်တို့တွေ့ရတယ်။ရှင်ယောဟန်အခန်းကြီး3မှာအခန်းငယ်34မှာဘုရားသခင်စေလွတ်တော်မူသောသူသည်ဘုရားသခင်၏စကားတော်ကိုပြောဆိုတတ်၏။ထိုသူအားဘုရားသခင်သည်ဝိညာဉ်တော်ကိုအတိုင်းအရှိမရှိပဲပေးတော်မူ၏။ဝိညာဉ်တော်ကိုဘာပေးလဲ။အတိုင်းအရှိမရှိပဲပေးတယ်။ပမာဏမတူတော့အဲ့တော့ဒီမှာရှိတဲ့ညီကောင်မောင်နှမတွေရောတန်ရှင်းသောဝိညာဉ်တော်မရှိလို့မဟုတ်ပါဘူးရှိတော့ရှိတာပဲဒါပေမဲ့ပမာဏနည်းတယ်ဝိညာဉ်တော်မရှိလို့ဝိညာဉ်တော်အကြောင်းဒီနေ့တင်နေတာမဟုတ်ဘူးဝိညာဉ်တော်မရှိလို့ဝိညာဉ်တော်ကိုဖိတ်ခေါ်နေတာမဟုတ်ဘူးဝိညာဉ်တော်ရဲ့ဗိသိက်ကိုတောင်းနေတာဝိညာဉ်တော်ဖရားရဲ့ပြည့်ဝခြင်းကိုတောင်းခံနေတာဝိညာဉ်တော်ဖရားဒီထက်ပိုပြီးတော့ထင်ရှားလာဖို့တောင်းခံနေတာဟုတ်ဆိုဝိညာဉ်တော်ရဲ့ထင်ရှားမှုကပမာဏမတူဘူးယေရှုအပေါ်မှာတက်ရောက်တဲ့ဝိညာဉ်တော်ရဲ့ဗိသိက်ကြတော့ तू อ่ะတိုင်းလို့မရဘူးတဲ့ဘနစလည်းမေးလို့မရဘူးဆိုတော့ तू อ่ะ limitless anointing ဖြစ်တယ်အတိုင်းအရှိမရှိတဲ့ဗိသိက်ခြင်းဖြစ်တယ်တိုင်းလို့မရတော့တယ်ပမာဏအတိတ်ပေကတန်ရှင်းသောဝိညာဉ်တော်ကိုဘုရားသခင်ကပေးရင်ပမာဏမတူပဲပေးတယ်ဝိညာဉ်တော်ပုံကိုဖြစ်တယ်မသူရဲ့တကိုးကြတော့ပမာဏမတူသူရဲ့တကူမှာပမာဏနေရှိတယ်။မယေရှုပေါ်မှာရောက်တဲ့ဟာကြတော့တိုင်းလို့မရတဲ့ပမာဏ။အာမင်။အာမင်။ဟာလေလုယာ။တိုင်းလို့မရတဲ့ပမာဏ။ဒါကြောင့်ဒီမှာရှိတဲ့သူများဗိသိက်ချင်းကိုတကယ်စာငဲ့ရင်ကျွန်တော်တို့ငင်းပယ်ရမယ့်အရာကယခုရှိတဲ့ဗိသိက်ကိုကျေနပ်တင်းတိမ်ရောက်ရဲခြင်းကိုငင်းပယ်နိုင်ရမယ်။ဒါမှမဟုတ်တစ်ချိန်ကရခဲ့ဘူးတဲ့ဘိသိက်ချင်းကိုကျေနဲ့တင်းတိမ်ရောက်ရင်းမှုကိုငင်းပယ်နိုင်ရမယ်ဘိသိက်ကိုတကယ်စာငဲ့တခါတခါမှာကျွန်တော်တို့ကစာတန်ကလည်းလဲတယ်ကျွန်တော်တို့ဘိသိက်တက်လာမှာကြောက်လို့ကျွန်တော်တို့ဘာလို့ပေးလိုက်လဲဆိုတော့ तू ကဘိသိက်ရှိပြီဆိုပြီးနာမည်တက်ပေးလိုက်တယ်ကျွန်တော်ကလေဟိုးဘိသိက်ရလားမရလားမသိခင်တော့ကျွန်တော်ဆူတောင်းတာကျွန်တော်ဖျားသခင်ဗိသိက်နဲ့အတုံးပြုတ်တဲ့ကာလထက်ပို့ပြီးဆူတောင်းတယ်။အမေအခုကတော့မတောင်းတော့ဘူးအခုကတော့ပို့တောင်းလာတယ်။ဘာလို့သဘောပေါက်သွားလို့။ဟိုးပြောင်းလဲခါစားတော့ကကျွန်တော်ကလေတည်တဲ့သူတွေရှင်ပြန်ထမြောက်စေခြင်းနဲ့။ဟာအနာရီငိမ့်ခြင်းနဲ့။လူပေါင်းတန်းတဲ့ချီကယ်တင်ရင်းရစေခြင်းနဲ့ကျွန်တော်ဘာလုပ်လဲဆို။အတကုံဆူတောင်းတယ်။ဖမင်းမစားရေးမတော့အတကုံဆူတောင်းအတကုံဆက်ကဖျားမျက်မှောက်တော်မှာနေအရန်ယူတော့တယ်။အမတရက်လဲကြတော့ကျွန်တော်ဆူတောင်းရင်းနဲ့အနာတွေပြောက်လာတယ်။တရက်လဲကြတော့ကျွန်တော်နတ်ဆိုးတွေနှင်ထုတ်တဲ့အခါနတ်ဆိုးတွေထွက်သွားတယ်။ကျွန်တော်တရားဟောတဲ့အခါမှာလူပေါင်းများစွာကယ်တင်ရှင်လက်ခံလာတယ်။ဒါနဲ့ကျွန်တော်ကိုဘာလုပ်တော့လဲဆိုတော့စာတန်ကနာမည်တက်ပေးလိုက်ပြီ။ဖျားလူအဲ့လိုပြောလို့အဲ့လိုနာမည်တက်ပေးတဲ့သူတိုင်းကိုကျွန်တော်စာတန်လို့ပြောတာမဟုတ်ဘူး။ကျွန်တော်စာတန်မြောက်ပေးပြီ။ Man of God ဝိညာဉ်သားသမီးတွေလည်းများလာပြီကျွန်တော်မှာအာဒယ်ဒီခေါ်တဲ့သူတွေရောပပါခေါ်တဲ့သူတွေရောဟာဝိညာဉ်သားသမီးတွေကလည်းများလာကြတယ်ဟာမကျွန်တော်ဘာဖြစ်လာရလဲဆိုတော့ဗိသိက်ဒီပါလေရပြီဖះဗိသိက်ခံသူဖះလူဖះအသုံးပြုတဲ့သူတခါလေကျရင်စာဒန်ကကျွန်တော်တို့ဗိသိက်တက်လာမှာကြောက်လို့အဲ့လောက်နဲ့တင်းတိမ်ရောက်ရဲတော့အောင်သူကလုံတက်တယ်အနာရင်
ဒီသူစုတောင်းရင်အနာရီငိမ့်တာသူစုတောင်းရင်ကင်ဆာတွေပျောက်သွားတာသူစုတောင်းလို့ရှိရင်လိမ့်လျှောက်သွားတာသူစုတောင်းရင်ဝီးချဲတွေလမ်းထလျှောက်သွားတာအောက်လက်ချေသေးတဲ့သူတွေဆိုကျမ်းမာကုန်တာအာကျွန်တော်ကလည်းအရန်ကြိုက်တာအဲ့လိုပြောခံရတယ်ဆိုလို့ရှိရင်ဟာဟာဝိသိရနေတာတကယ်လည်းမြင်ရတယ်တကယ်လည်းစုတောင်းတာနမိလက္ခဏာတွေဖြစ်တယ်အမေစာတန်ကကျွန်တော်ကိုဘာလုပ်လဲဆိုတော့အဲ့လောက်မှပျော်သွားအောင်ကျွန်တော်လှုပ်လိုက်တယ်ဘာမှဖြစ်တော့ဘူးလေဒီထက်မြင့်တဲ့ပမာဏကိုကျွန်တော်မလိုချင်တော့ဒီတက်မြင့်တဲ့ပမာဏကိုကျွန်တော်တက်လှမ်းဖို့အတွက်ကျွန်တော်မယူးတွတ်တော့ကျွန်တော်ဒီလောက်မှကျေနပ်အောင်လုပ်လိုက်ပြီစာရန်ကတိတယ်ခရိယံအမှုတော်ဆောင်တွေက titles တွေကြိုက်တယ်ခေါင်းစဉ်တွေတိတ်ကြိုက်တယ် apostle လား prophet လား pastor လား reverend လား doctor လားကျွန်တော်တို့ကခေါင်းစဉ်တွေကြိုက်တယ်မသိတော့သူကခေါင်းစဉ်တွေထည့်ထည့်ပြီပြီးတဲ့အခါမှာကျွန်တော်တို့ဘာမှမလုပ်ခိုင်းတော့အဲဒီမှာပါဝင်တဲ့ညီကောင်မတော်များကျွန်တော်ဒီနေ့မှာမေတ္တာနဲ့ဒီထက်ပိုစာငတ်ဖို့သင်ပေးတာပါ titles တွေရှိလိမ့်မယ်ခေါင်းစဉ်တစ်ခုခုရှိလိမ့်မယ်ရှိမှလည်းဖြစ်ခဲ့ဘူးတဲ့ဘုရားကောင်းမြတ်ခြင်းတွေရှိလိမ့်မယ်အဲ့အတွက်ဂျေဆုတော်ကြီးမွန်းတယ်ဒါပေမဲ့တစ်ခါတစ်ခါကျရင်စာတန်ကဒီထက်ပိုထူးဆန်းတဲ့နမိတ်လက္ခဏာတွေကိုမြင်ကျင်တဲ့ဆန္ဒမရှိတော့အောင်ရှိတဲ့ဟာလေးနဲ့ပျော်သွားအောင်သူလုပ်တတ်တယ်ဖြစ်နေတဲ့နမိတ်လက္ခဏာလေးနဲ့ကျေနပ်သွားအောင်သူလုပ်တတ်တယ်ဒါပေမဲ့ဘယ်နှစ်ယောက်ကဒီနေ့မကျေနပ်ပဲနဲ့ကိုတော့เอลียาရဲ့ဖခင်ဘယ်မှာလဲဆိုပြီးเอลีရှေကယော်ဒန်မြစ်ကြီးကိုရိုက်ခွဲပလိုက်တယ်မောရှိလက်ထက်မှာပဲပင်လယ်နှချမ်းခွဲတာမဟုတ်ဘူးเอลียาလက်ထက်မှာလဲယော်ဒန်မြစ်ကိုနှချမ်းခွဲပလိုက်တာเอลีရှေကလည်းဘယ်မှာလဲဒီနမိတ်လက္ခဏာတွေကျွန်တော်ခင်မှာလဲမပြောက်သွားဘူးအဝတ်နဲ့ကောက်ရိုက်ပလိုက်တာယော်ဒန်မြစ်ကြီးကွဲထွက်သွားတယ်ယော်ဒန်မြစ်ကြီးနှချမ်းကွဲထွက်တဲ့အထိရိုက်ပလိုက်တယ်ဘာအော်လဲသူအင်းလီယာရဲ့ဖခင်ဗမာလေလို့သူပြောတယ်ကျွန်တော်တို့ရောကျွန်တော်တို့နေရမှာမြင်ကျင်သေးရဲ့လားဆက်ပြီးစာငတ်သေးရဲ့လားဘိတ်သိက်ဆိုတာဒီလောက်ပဲလားစာတန်ကကျွန်တော်တို့ကိုပိုးဆိုးပဆက်ပြက်တနာတွေယောဂါပေါင်းများစွာနဲ့ချိန်ချောက်ပြတယ်ကျွန်တော်တို့ခရိယန်တွေကမျက်ရည်မျက်ခွတ်နဲ့ဘုရားကငါသားငါဘိတ်သိက်ကအဲ့ထက်ကြီးမြတ်တယ်ငါဘိတ်သိက်ကတည်တော်သူတွေကိုရှင်စေနိုင်တယ်ငါဘိသိက်ကနူနာတွေကိုပျောက်ကင်းစေနိုင်တယ်။ငါဘိသိက်ကမချမ်းသာတဲ့သူကိုချမ်းသာပေးနိုင်တယ်။ဒါပေမဲ့ကျွန်တော်တို့ကပြက်တနာတွေကိုကြည့်ပြီးငိုနေရတယ်။ဘာဖြစ်လို့လဲ။ကျွန်တော်တို့ယုံကြည်သူတွေဟာရှိတဲ့ဘိသိက်ကလေးကိုဒီလောက်နဲ့ပဲဘောင်းခတ်လိုက်ပြီးတော့အဲ့လောက်နဲ့ကျေနပ်သွားပြီ။အဲ့ထက်ပို့လို့ရင်တော့မှဇုံတယောက်ပို့လို့ရင်တော့ကျွန်တော်တို့ကဘာနဲ့ဆွဆွဲတယ်လဲဆိုတော့နှဆိုးနဲ့ဆွဆွဲတယ်လေ။အဲ့ဒါနှဆိုးဖြစ်မယ်။ဟာဒီထက်ပို့လို့ရင်တော့ဒါနှဆိုးပဲ။ဒီထက်ပို့လို့လိုက်ရင်တော့ဒါဟိုဖရဲသခင်လောက်တာမဖြစ်နိုင်ဘူး။မသိရင်ဖရဲကြတော့နာစီချောင်းဆိုးပျောက်တယ်စာတန်ကြတော့ထူးဆန်းတဲ့နမိတ်လက္ခဏာတွေဖြစ်တယ်လို့ခရိယန်တွေကယုံကြည်လက်ခံထားကြတယ်။စာတန်ဆိုတာအမြဲတမ်းဖျားသခင်လုပ်တဲ့ဟာကိုကော်ပီလိုက်ကူးတဲ့သူဖြစ်တယ်။မောရှိကလှံကိုမွေအဖြစ်နဲ့ပြောင်းတဲ့ကစာတန်ကလိုက်လုပ်တယ်။နှုတ်ဝိဇ္ဇာဆရာတွေကလှံကိုမွေပြန်လုပ်ပြတယ်။နှုတ်ဝိဇ္ဇာအတတ်ပညာတွေအောက်လန်းအထက်လန်းပညာတွေဟာအမြဲတမ်းဖျားလုပ်တဲ့ဟာတွေကိုကော်ပီလိုက်လုပ်တာ။ဖျားသခင်ရဲ့တကိုးနဲ့လုပ်တဲ့အရာတွေကိုနှဆိုးနဲ့မမားကြပါနဲ့။မဆိုးဆိုပြီးမဆွဆွဲကြပါနဲ့ဟာလေလုယာဒါကြောင့်ဖရာသခင်ကလေလူတွေဘောင်ခတ်ထားတဲ့တီးတီးလေးတွေပဲလုံနိုင်တယ်ဖရာမဟုတ်ဘူးဒါကြောင့်စာတန်ကယေရှုကိုဘာပြောလဲဆိုတော့မင်းဖရာသားမှန်ရင်မင်းဝိဇ္ဇာဆရာမှန်ရင်လို့မပြောတော့မင်းနဝိဇ္ဇာဆရာမှန်ရင်ကြောက်ကိုမုတ်ဖြစ်အောင်အမိန်ပေးပါလားလို့မပြောဘူးကြောက်ကိုမုန်းဖြစ်ဖို့အတွက်ဘယ်သူမှန်ရင်လို့ပြောလဲဖရာသားမှန်ရင်အတိတ်ပဲဖရာသားမှန်အဲ့ဒါတွေလုံနိုင်တယ်ဒါပေမဲ့စာတန်လုတ်ခိုင်းနိုင်တော့လိုက်မလုပ်ဘူးဟာလေလုယာဝိညာဉ်တော်ဖွင့်ပြရင်လုံမယ်စာတန်လုတ်ခိုင်းတော့လိုက်မလုပ်ဘူးဒါကြောင့်ကျွန်တော်ဘုရားမှာ miracles တွေထဲမှာထူးဆန်းတာတွေဖြစ်ဘူးတယ်ပတ်စံရဲ့ currency exchange ဖြစ်သွားတယ်တရုတ်ပတ်စံနေလားဘာနိုင်ငံပတ်စံလဲအဲ့လိုမျိုးပတ်စံရဲ့ဟာကတနိုင်ငံရဲ့ပတ်စံနဲ့တနိုင်ငံရဲ့ပတ်စံ currency change သွားတယ်ပတ်စံ exchange ရဲ့ပတ်စံဟာလေလုယာမြင်ဘူးတယ်ဘာဖြစ်လို့လဲကြောက်ကိုမုတ်ဖြစ်ဖို့အတွက်တောင်းအမိန်ပေးခိုင်းတာကျွန်တော်တို့ဘုရားသခင်ဟာအများကြီးတတ်နိုင်တယ်အစုံတတ်နိုင်တယ်ဒါကိုလာပြီးတော့ဘောင်ခတ်လို့မရအောင်စူပါနက်ချရယ်ကို natural ရဲ့ဥပဒေထဲမှာဘောင်ခတ်ထားလို့မရအောင်စူပါနက်ချရယ်ဆိုတာ natural တွေအားလုံးရဲ့အထက်မှာရှိတယ်ဒါကြောင့်စူပါနက်ချရယ် natural respect မပေးနိုင်ဘူး natural ကဒါမျိုးမဖြစ်နိုင်ဘူး respect အဘလို့လေစူပါနက်ချရယ်ဖြစ်တယ်ดาวจ่อลုံပြီးလုတ်တာဒီဘောင်တွေကိုจ่อลုံပြီးလုတ်တာအဲကျွန်တော်တို့ယုံကြည်သူတွေဟာဘာကြောင့်ဘိတ်သိမ့်မတက်လာတော့လဲဆိုရင်ရှိနေတဲ့အခြေအနေနဲ့ကျေနပ်သွားကြလို့ပါရှိနေတဲ့စုကျေးဇူးတွေနဲ့ကျေနပ်သွားတယ်
ပရောဖက်ဆုဂျေစုမြင်နဲ့ယူပါယုံနည်းနည်းလေးနဲ့ခြေနဲ့သွားကြတယ်ဖျားသခင်ကဖျားသခင်ကအာယုံနဲ့အာယုံနဲ့မီဒီယံကိုဗာပြောတယ်မင်းတို့ပရောဖက်မှန်တယ်တဲ့ဒါပေမဲ့မင်းတို့ပရောဖက်တွေကယူပါယုံနဲ့ပဲမြင်တာငါကြုံမောရှေရတော့ကိုယ်တိုင်ကိုယ်ချက်ငါထင်ရှားပြီးစကားပြောတာမတူဘူးပရောဖက်ဆုဂျေစုမှာတော့မှဒီထက်မြင့်တဲ့ level တွေရှိတယ်ခါတခါကျရင်ရှိနေတဲ့ level လေးတွေနဲ့ငါပရောဖက်ဖြစ်တယ်ငါဖျားလူဖြစ်တယ်ငါဆူတောင်းရင်အနာငိမ့်တယ်ဟာငါယုံကြည်ငါဆူတောင်းလို့ရှိရင်နမိတ်လက္ခဏာတွေဖြစ်တယ် miracle signs and wonders တွေအထူးဆန်းတွေဖြစ်တယ်အဲ့လောက်နဲ့ခြေနဲ့သွားဖို့မဟုတ်ဘူးအဲ့လောက်နဲ့လေဖျားလူလို့အခေါ်ခံတဲ့အခါခြေနဲ့သွားဖို့မဟုတ်ဘူးဒီထက်မြင့်မားတဲ့ဖျားလုံနိုင်တဲ့ဟာတွေရှိသေးတယ်ကိုတော့ကျွန်တော်ဒီ level ကိုသွားချင်သေးတယ်ကျွန်တော်ဒီနေပယ်ကိုသွားချင်တယ်ဒါကြောင့်ကျွန်တော်ကိုဗိတ်သိပ်ပါအောင်ကျွန်တော်ဒီထက်ပို့ပြီးဗိတ်သိပ်ပါအောင်ဆိုတော့ဒီထက်မြင့်မားတဲ့ဗိတ်သိပ်ပမာဏတွေကိုအရောက်တိုင်းစာငတ်ရအောင်လို့အားလုံးအားပေးချင်တယ်ဟာလေလုယာဟာလေလုယာဟာလေလုယာအဲ့တော့ကျွန်တော်ဒီနေ့မှာဗိတ်သိပ်ရဲ့ level တွေကိုရှင်းပြချင်တယ်ပထမဦးဆုံး level ကတော့ယုံကြည်သူအားလုံးကိုပေးတဲ့ဗိတ်သိပ်အဲ့ဒီဗိတ်သိပ်ချင်းဒီဖြစ်အောင်ဆောင်တည်မဟုတ်ကျွန်တော်တို့ကိုတမာတရားကိုအေကံအမှန်သူရှင်းပြလိမ့်မယ်ကျွန်တော်တို့ဘုရားကို guide လုပ်ပေးမယ်ကျွန်တော်တို့ဘုရားကိုလမ်းပြပေးမယ်အဲ့ဒါကဝိညာဉ်တော်ဖရာကိုယ်တိုင်ကျွန်တော်တို့နဲ့အတူရှိခြင်းဖြစ်တယ်သူဟာဘယ်တော့အတူရှိမလဲသာဝရအတူရှိမယ်သင်တို့နဲ့အစင်မပြတ်တည်နေစေခြင်းကသင်တို့ငါပေးမယ်အဲ့ဒီဗိသိက်ကကျွန်တော်တို့တောင်းတာမဟုတ်ဘူးဖရာသခင်ဘက်ကပေးတာယေရှုကပြောတယ်ငါဒီခမဲတော်ကိုတောင်း၍အဲ့ဒီဗိသိက်ကကျွန်တော်တို့တောင်းတာမဟုတ်ဘူးဖရာပေးတဲ့ဗိသိက်အဲ့ဒီဗိသိက်ကကျွန်တော်တို့တောင်းတာမဟုတ်ယေရှုတောင်းတဲ့ဗိသိက်အဲ့ဒီဝိညာဉ်တော်ကကျွန်တော်တို့ကျိုးစိုးပြီးတော့ဝိညာဉ်တော်လာပါဝိညာဉ်တော်ဗိသိက်ပါလို့ဆုတောင်းတဲ့ဗိသိက်မဟုတ်အဲ့ဒီဗိသိက်ကကယ်တင်ခြင်းရတဲ့သူတိုင်းယုံကြည်သူတိုင်းကိုပေးတဲ့ယေရှုတောင်းပေးတဲ့ဗိသိက်ဖြစ်တယ်ဒါကြောင့်ဒီဗိသိက်ကကျွန်တော်တို့တောင်းစီရမလို့ကျွန်တော်တို့ထဲမှာယုံကြည်သူဖြစ်တာနဲ့ရောက်လာပြီသူဟာဒါပေမဲ့နောက်တစ်ဆင့်ရှိသေးတယ်အဲ့ဒါကတော့ရှင်လုကာအခန်းကြီး24အငယ်49မှာရေးထားတယ်ဗိသိက်ချင်းရှင်လုကာ24အငယ်49မှာရေးထားတယ်ငါခမဲတော်ဤဂရိရှိသည့်အတိုင်းသင်တို့၌ငါပြုအုံးမည်တို့ဖြစ်၍သင်တို့သည်ကောင်းကင်ကတကိုးကိုမခံမီတိုက်အောင်ယေရုရှလင်မြို့၌နေကြအောင်လို့ဟူမိန်တော်မူ၏ဒီကျမ်းပိုက်ကတန်လွင်တောင်မှာယေရှုကောင်းကင်ပြတ်မတက်ခင်နောက်ဆုံးပြောခဲ့တဲ့စကားကျွန်တော်နောက်ထပ်ကျမ်းစာတစ်ပုဒ်ပိုက်စီခြင်း ਨੇ ရှင်ယောဟန်အခန်းကြီး20အငယ်22ပါထိုသူတို့အပေါ်၌မှုတ်လျက်သင်တို့သည်တန်ရှင်းသောဝိညာဉ်တော်ကိုခံကြလော့ထိုသူတို့အပေါ်မှာဘာလုပ်လိုက်တာလဲမှုတ်ပေးလိုက်တယ်သင်တို့သည်ဘာခံလဲတန်ရှင်းသောဝိညာဉ်တော်ကိုခံကြတော့ဒါကကြတော့ရှင်ပြန်ထမြောက်ပြီးတဲ့အခါမှာပေးတဲ့တန်ရှင်းသောဝိညာဉ်တော်တန်လွင်တောင်ကကောင်းကင်တက်ခံဒီမှာပြောသွားတာတကိုးဆောက်အောင်လေဒါဆိုရင်ဘယ်ဟာပို့စောလဲရှင်ပြန်ထမြောက်ပြီးပြီးချင်းမှာတပည့်တော်တွေအပေါ်မှုတ်ပေးတဲ့တန်ရှင်းသောဝိညာဉ်တော်ကပို့စောတယ်ဒါဆိုရင်ရှင်ပြန်ထမြောက်တဲ့အခါမှာတပည့်တော်တွေအပေါ်မှာမှုတ်လိုက်တဲ့ဝိညာဉ်တော်နဲ့ပင်တည်ကုတ်တည်မှာဆင်းလာတဲ့တန်ရှင်သောဝိညာဉ်တော်ရဲ့အလုတ်လုတ်ပုံမတူဝိညာဉ်တော်ကဒီတပါးတည်းပဲဒါပေမဲ့သူ့ရဲ့အလုတ်လုတ်တဲ့ dimension မတူသူ့ရဲ့လားရမတူဒီမှုတ်ပေးလိုက်တဲ့အရာကထာဝရအသက်အတွက်မှုတ်ပေးလိုက်တာဒီမှုတ်ပေးလိုက်တဲ့အရာခုနကကျွန်တော်တို့ပြောတဲ့ယုံကြည်သူတိုင်းကိုပေးတဲ့တန်ရှင်သောဝိညာဉ်တော်ဖရာကျွန်တော်တို့ဘဝကိုရောက်လာခြင်းကျွန်တော်တို့နေ့ရက်မှာတော့မှုတ်ပေးစရာမလိုတော့ယေရှုကိုလက်ခံလိုက်တာနဲ့ဝိညာဉ်တော်ကျွန်တော်တို့ထဲမှာချိန်ပွပြီကျွန်တော်တို့ဝိညာဉ်တော်နဲ့တစိုက်ခတ်လိုက်ပြီဝိညာဉ်တော်ကကျွန်တော်တို့ရဲ့တစိုက်ပဲဖခင်သခင်ပိုင်နေဆိုတဲ့တစိုက်ဖြစ်သွားပြီဟာလေလုယာအာမင်ဒါပေမဲ့ကောင်းကင်ကတကိုးကိုစောက်မှာအဲ့တကိုးကဘယ်လိုစရာမလဲတမန်တော်တစ်အငယ်၈မှာရေးထားတယ်အဲ့တကိုးဘယ်လိုရမလဲဆိုတော့တမန်တော်တစ်အငယ်၈မှာထို့တော့မရှိတော့လေတဲ့သင်တို့အပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်တော်ခါတဲ့တို့ဒီတကိုးခံရရကြည့်အဲ့တကိုးကဘယ်လိုရမှာလဲဝိညာဉ်တော်ဆင်းလာရမှာဒါဆိုခုနပေးလိုက်တဲ့ဝိညာဉ်တော်ကတကိုးတော့မဟုတ်ဘူးခုနမှုတ်ပေးလိုက်တဲ့ဝိညာဉ်တော်ဟာထာဝရအသက်ကယ်တင်ခြင်းအတွက်အခုတကိုးကလည်းအခုဝိညာဉ်တော်ကဘာအတွက်လဲပါဝါအတွက်အဲ့တော့လက်ခုမတူဟိုတကိုးကပါဝါအတွက်မဟုတ်ဟိုတကိုးကကျွန်တော်တို့ရဲ့ life အတွက်ကျွန်တော်တို့ရဲ့ဘဝနေစဉ် living ကျွန်တော်တို့ရဲ့နေစဉ်ရှောက်လန်းခြင်းအတွက်ဝိညာဉ်တော်ဖရားရဲ့လမ်းပြခြင်းကျွန်တော်ခတ်ထားတယ်ကျွန်တော်တို့ကကဲတင်ချင်းရပြီးပြီကျွန်တော်တို့ကယုံကြည်သူတယောက်ဖြစ်တယ်ဖျားသခင်ပိုင်နေဆိုတဲ့အတိတ်ပဲဒါပေမဲ့ဒီမှာပြန်ပြောတဲ့အတိတ်ပဲကကြတော့ဝိညာဉ်တော်ဆင်းလာရင်တကိုးခံရမယ်အဲ့ဒါကြတော့တန်လွင်တောင်မှာပြောတာဒါဆိုတန်လွင်တောင်မှာပြောတာကကောင်းကင်တက်ခံဒီမှာပြောတာခုနကရှင်ပြန်ထမြောက်ပြီးတဲ့အခါမှာပေးတာအဲ့ဒါက
ထာဝရအသက်တွေ့ပေးတာတော့တူဒီတပည့်တော်တွေကိုပဲဒါဆိုရင်ကျွန်တော်တို့တခါလေကြိုက်ဝိညာဉ်တော်ကိုအားလုံးရောချပလိုက်တယ်ဝိညာဉ်တော်ရှိပြီးပြီငါတို့ဘာလို့ငါတို့ကထပ်ပြီးတော့လိုအောင်ပါလဲလို့ဘာလို့လာပြောနေကြအဲ့ဒါကျမ်းစာကောင်းကောင်းနားမလည်သေးတဲ့သူတွေဝိညာဉ်တော်ကငါတို့ခန္ဓာကိုယ်ထဲမှာကျင်းပပြီးအဲ့ဒါတွေကတိတ်သဘောမပေါက်သေးတာဘာလို့ယေရှုရှင်ပြန်ထမြောက်တဲ့အချိန်မှာယေရှုဝိညာဉ်တော်ကိုပေးတယ်ဘာဖြစ်လို့လဲ salvation အတွက်အသက်အတွက်ကျွန်တော်တို့ရဲ့အသက်ရှင်ခြင်းအတွက်ဒါပေမဲ့တန်လွင်တောင်ဆိုတာရက်ပေါင်း40မှာယေရှုကောင်းကင်တက်သွားတာရက်40အကြာမှာကျတော့တန်လွင်တောင်မှာကျတော့ကောင်းကင်ကတကိုးမခံခင်မထွက်နိုင်အောင်လေယေရုရှလင်ရတယ်ဒါဆိုအဲ့တကိုးကပါတယ်အဲ့တကိုးကဝိညာဉ်တော်ဆင်းလာတဲ့အခါရတာဒါဆိုရင်ဝိညာဉ်တော်ပေါ်သို့ဆင်းသက်သောအခါလို့ပြောတော့ဝိညာဉ်တော်မဆင်းသေးဘူးလားသင်တို့ပေါ်သို့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်သောအခါဆိုဝိညာဉ်တော်မဆင်းသေးတာလားခုနလေးတွေဝိညာဉ်တော်ရှင်ပြန်ထမြောက်ကြည့်တော့ပုတ်ပေးလိုက်တယ်လေဝိညာဉ်တော်ခံကြလို့ဆိုပြီးတော့အခုကဆင်းသက်သောအခါဆိုတော့ဝိညာဉ်တော်ကမဆင်းသေးတာလားဝိညာဉ်တော်ကတို့ဘဝတွေမှာရှိပြီလားဒါပေမဲ့အခုကမဆင်းသေးဘူးဆိုတဲ့အတိပ္ပယ်ကတကူမရသေးဘူးလို့ပြောချင်တာဒီနှစ်ခုကကျွန်တော်တို့နားလည်ဖို့လိုတယ်ဒီနှစ်ခုကိုခွဲထားဖို့လိုအပ်တယ်ဒီနှစ်ခုရောလိုက်ရင်ကျွန်တော်တို့ဖာဝါနဲ့ပတ်သက်ပြီးမျောလင်းတော့မှာမဟုတ်ဘူးတစ်ခုကတော့ယုံကြည်သူအားလုံးအရှင်တော်ဝိညာဉ်တော်နောက်တစ်ခုကတော့တကူအတွက်ဒီတကိုးကြတော့ဘာအတွက်လဲဆိုတော့ယေရုရှလင်မှာစပြီးယူဒာပြည်ရှမာရိပြည်မြေကြီးဆုံးတိုင်အောင်ဓာဤတက်တည်ဖြစ်ကြလိမ့်မည်အဲ့ဒါကြတော့ကို့အတွက်မဟုတ်တော့ပြောကြည့်အောင်သူများအတွက်တကိုးကြတော့ကျွန်တော်တို့တက်မဟုတ်တော့ဘူးသူများအတွက်ကျွန်တော်တို့အတွက်ကတော့ဝိညာဉ်တော်ရှိပြီးသားကျွန်တော်တို့အတွက်ကတော့တန်ရှင်သောဝိညာဉ်တော်ကယ်တင်ခြင်းလက်ခံတဲ့အခါရပြီအဲ့ဒါကတပည့်တော်တွေကိုယေရှုရှင်ပြန်ထမြောက်ပြီးခြင်းမှာပေးလိုက်တဲ့ဟာဒါမဲ့ဒီတကိုးကြတော့ယေရှုတောင်းတာမဟုတ်တော့ဘူးတမန်တော်ကြီးစုတောင်းလာတာတမန်တော်ကြီးအခန်းငယ်14မှာတမန်တော်1အငယ်14မှာထိုသူပေါင်းတို့သည်ယေရှု၏မေတော်မာရီမှာစ၍မိန်းမတို့နှင့်၎င်းညီတော်တို့နှင့်၎င်းတညီတညွတ်ထဲစူးစား၍စုတောင်းပတ္ထနာပြုလျက်နေကြ၏သူတို့ဘသူတောင်းတာလဲဒီကတမန်တော်ကြီးစုတောင်းတာဘာအတွက်လဲတခြားဟာအတွက်မဟုတ်ဘူးကိုတော့ယေရှုမရှိတော့ဘူးဆိုတော့ကျွန်တော်တို့ဟဲ့အရှင်တော်ကတော့ယေရှုရှိတော့ ministry မှာထောက်ပံ့ခြင်းရှိတယ်။အခုကယေရှုမရှိတော့ဘူးဆို ministry မှာထောက်ပံ့ခြင်းကိုတော့ဘသူပေးမှလဲကိုတော့ငါပြန်များမှာလားမဆန်လည်းမလောက်တော့ကိုတော့အဲ့ဒါတွေစိတ်ဝင်စားအောင်တို့ဘသူထောက်ပံ့မှလဲတွေလည်းစိတ်ဝင်စားအောင်ငါ ministry လုပ်မှာငါ့ကိုဘသူကူညီမှလဲငါ့ကိုဘသူ sponsor လုပ်မှလဲငါ့ကိုဘသူထောက်ပံ့မှအဲ့ဒါတွေတမန်တော်တွေစိတ်ဝင်စားအောင်တမန်တော်တွေစိတ်ဝင်စားတာကောင်းကင်ကတကိုးခံရဖို့တော့စိတ်ဝင်စားတယ်ဖိတ်သိရဖို့တော့စိတ်ဝင်စားတယ်ကျွန်တော်တို့ကဖိတ်သိပမာဏအတွက်စာငတ်ကြရလားအေလီရှေကဒါပဲအေလီယာကောင်းကင်တက်ကန်ဒီမှာအေလီယာငါရှေကတခုခုတောင်းဆိုအေလီရှေလည်းဆုတောင်းတယ်ဘာတောင်းလဲဆိုတော့ကိုရောဝိညာဉ်နှစ်ဆပေးပါကိုရောကားပေးခဲ့ပါကိုရောအိမ်ပေးခဲ့ပါမပြောဘူးကိုရောထောက်ပံ့ခြင်းတွေကျွန်တော်တွေကိုကျွန်တော်ဘန်းအကောင့်တွေကိုလွှဲပေးပါအဲ့ဒါတွေ तू မပြော तू ပြောခဲ့တာကိုရောဖိတ်သိမ်းနှစ်ဆကျွန်တော်ပေးပါဖိတ်သိမ်းလိုချင်လားအေလီယာကိုဖြစ်စေတဲ့ဖိတ်သိမ်းကိုအေလီရှေလိုချင်တယ်နှစ်ဆလိုချင်တယ်ကျွန်တော်တို့တောင်းတာလည်းဒါပဲဖိတ်သိမ်းမှာပမာဏရှိတယ်အေလီယာမှာတစားရှင်အေလီရှေမှာနှစ်ဆရောက်လာဖိတ်သိမ်းမှာပမာဏရှိကျွန်တော်တို့လည်းဒီနေ့မှာဘာတောင်းအောင်ကိုယ်တော်ခရစ်တော်ရဲ့တသက်ခံတယောက်ဖြစ်ဖို့လိုနေတာပတ်စံမဟုတ်ဘူးခရစ်တော်ရဲ့တသက်ခံတယောက်ဖြစ်ဖို့လိုနေတာအခွင့်အရေးမဟုတ်ဘူးဘိသိက်ယေရှုကဘာပြောလဲအဲ့ဒီတကိုးရရင်ငါတသက်ဖြစ်မယ်ဘေးဒီဖြစ်မှာလဲမြေကြီးဆုံးတဲ့ဒီဖြစ်မှာအရှင်တော်ဝိညာဉ်တော်ရဲ့ဘိသိက်ကျွန်တော်တို့ပြဿနာကတန်ရှင်သောဝိညာဉ်တော်ရဲ့ဘိသိက်ကိုကျွန်တော်တို့ဟာကဲတင်ချင်းရတဲ့အခါမှာရတဲ့ဟာ ਨੇ သွားရောတက်တယ်မတူအဲ့ဒီဘိသိက်က salvation တွာအဲ့ဒီဘိသိက်ကကျွန်တော်တို့ရဲ့ Christian living Christian living အတွက်ပေးထားတာ Christian living မှာဖခင်လမ်းပြမယ်တမန်တော်ကိုသင်ပေးမယ်အဲ့ဒီဘိသိက်ကကျွန်တော်တို့သင်ပေးသွားမယ်အဲ့ဒီဘိသိက်ကကျွန်တော်တို့ ਨੇ အစင်မပြတ်အတူရှိမယ်အဲ့ဒီဘိသိက်ကကျွန်တော်တို့တောင်းလို့ရတာမဟုတ်ယေရှုတောင်းပေးတာယေရှုကငါဒီခမဲတော်ကိုတောင်းပေးယေရှုတောင်းပေးတာခမဲတော်ဒီသင်တို့တမာတရားကိုပြတော့ဝိညာဉ်တော်ကိုသင်တို့ကပေးမယ်သင်တို့ ਨੇ အတူအစင်မပြတ်တည်နေစေခြင်းကပေးမယ်အဲ့ဒါယေရှုတောင်းပေးတာဒါပေမဲ့ဒီဘိသိက်ကြတော့တမန်တော်တွေကိုယ်တိုင်ဆုတောင်းရတာဒီဘိသိက်ကြတော့တမန်တော်တွေကိုယ်တိုင်စာငတ်ရတာတမန်တော်တွေအစာရှောင်ရတယ်တမန်တော်တွေယူသွေးရတယ်စာငတ်ရတယ်အဲ့ဒီအချိန်မှာတမန်တော်အခန်းကြီး1အငယ်တစ်ကနေ၄မှာအဲ့ဒီဘိသိက်ဆက်လာတယ်တမန်တော်နှစ်အငယ်တစ်ကနေ၄မှာတော့အဲ့ဒီဘိသိက်တက်ရောက်လာတယ်ဒါဆိုရင်ဒီနှစ်ခုမတူဘူးပရမတ်တစ်ခုကတော့ကျွန်တော်တို့အတွက်ဖြစ်တယ်ဒ
ုတိယတစ်ခုကတော့သူ့တပါးအတွက်ဖြစ်တယ်ကျွန်တော်တို့အားဖြစ်သူ့တပါးကကျွန်တော်တို့အားဖြစ်ကောင်းကြီးရတာသူ့တပါးကကျွန်တော်တို့အားဖြစ်ပြောင်းလဲတာပရမတစ်ခုကတော့ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာအလုပ်လုပ်တာကျွန်တော်တို့ပုံသွင်းပြုပြင်ပြောင်းလဲပေးတယ်ပရမတစ်ခုကကျွန်တော်တို့ရဲ့အရေးပြားတွေအသားအရေးတွေဘာမှမပြောင်းလဲပေးနိုင်ဘူးဒါပေမဲ့ဒုတိယတစ်ခုကျတော့လူတွေရဲ့အသွေးအသားကိုယ်ကာယကိုပင်အနာငိမ့်ချင်းဖြစ်သွားတယ်အဒီဘိတ်သိမ့်နေကြရောတမန်တော်တွေဆူတောင်းတဲ့အခါလက်ချီသေးတဲ့သူတွေကထလန်းလျှောက်တယ်သေသွားတဲ့ဒေါ်ကာဆိုတဲ့အမျိုးသမီးကတမန်တော်အခန်းကြီး6မှာဒေါ်ကာဆိုတဲ့အမျိုးသမီးကသေတာနေပြန်ရှင်လာတယ်ဘာလို့လိုက်တာလဲဒီအဆင့်ဘိတ်သိမ့်ကြတော့သေတဲ့သူတွေကိုရှင်စေနိုင်တယ်ဒီဘိတ်သိမ့်ကြတော့နူနာတွေကိုကျမ်းမာခြင်းပေးနိုင်တယ်လူနာတွေကိုအနာငိမ့်နိုင်တယ်ဒီဘိတ်သိက်ကပရောဖက်ပြုတ်နိုင်တယ်ဒီဘိတ်သိက်ကဝိညာဉ်စုဂျေစုတွေထင်ရှားတယ်ဒီဘိတ်သိက်ကတော့ power တကူသူ့များတွေကိုအမှုဆောင်ဖို့အတွက်ယေရှုအကြောင်းကိုတတ်သိခံဖို့အတွက်သင်ဟာယေရှုအကြောင်းကိုတတ်သိခံဖို့အတွက်ဘာလို့နေလဲတကူလို့နေတယ်ယေရှုအကြောင်းကိုတတ်သိခံဝေမျှဖို့အတွက်တကူလို့နေတယ်ဘိတ်သိက်လို့နေတယ်အဲ့ဒီဘိတ်သိက်ကရပြီလို့မပြောနဲ့တီယောခန်းကြီးနဲ့ငွေ28နဲ့မရောချနဲ့မတူဘူးတေယောနဲ့29ယုံကြည်သူတိုင်းမှာရှိတယ်။ဒါပေမဲ့အခုပြောတဲ့ဘိသိက်ကယုံကြည်သူတိုင်းမှာမရှိဘူး။မရှိလို့လဲယေရှုကစောင့်ပါလို့ပြောတယ်။ဆုတောင်းပါ။တမန်တော်တွေမှာအစာချောင်းဆုတောင်းဆက်ကပ်လိုက်ရတယ်။ဟိုဘိသိက်ကအဖိုးခါမရှိဘူး။ဒီဘိသိက်ကအဖိုးခါလိုတယ်။ဟာလေလုယာ။အာမင်။ဟိုဘိသိက်ကကြတော့ကျွန်တော်တို့ဆုတောင်းလို့မရတာမဟုတ်ဘူး။ဟိုဘိသိက်ကယေရှုရှင်ပြန်ထမြောက်တဲ့အခါရတယ်။ယေရှုရဲ့ထမြောက်ခြင်းအကြောင်းကိုယုံကြည်တဲ့အခါရတယ်။တမန်တော်တွေကတော့ယေရှုနဲ့ဓာတ်ရိုက်တွေ့ခဲ့တဲ့အတွက်ယေရှုကရှင်ပြန်ထမြောက်တာနဲ့သူတို့အထက်ကိုအဲ့ဒီဝိညာဉ်တော်ကိုမှုတ်သွင်းပေးလိုက်တယ်။အာဒံအထက်ကိုမှုတ်တယ်လို့ပဲအာဒံကိုဘာလုပ်လိုက်လဲ။နှာခေါင်းကနေပြီးတော့မှုတ်ထည့်ပေးလိုက်တယ်။အဲ့ခါအာဒံကအသက်ရှင်တဲ့တတော်ဖြစ်လာတယ်။ဒါကြောင့်ဒီဟာဘာလဲဆိုလို့ရှိရင်ဟိုဘက်ကတော့အဖိုးခပေးကြမလို့ဒီမှာကတော့အဖိုးခပေးရတယ်။ဟိုမှာကျတော့ကျွန်တော်တို့ကိုထာဝရပေးမယ်ဒါကြတော့အမြဲမပေးဘူးယာယီပဲပေးမယ်ဟိုပထမတစ်ခုကတော့အစင်အမြဲတည်နေစေခြင်းကပေးမယ်ဒီတစ်ခုကတော့အစင်အမြဲတည်နေစေခြင်းကမပေးတော့ဒီတစ်ခုကြတော့ကျွန်တော်တို့ကိုခဏပဲပေးမှာဒီတစ်ခုကြတော့ဒီထက်ဘိတ်သိမ့်တိုးခြင်းပြန်ဆုတောင်းရတယ်အမြဲကျွန်တော်တို့မှရှိခြင်းအမြဲဆက်ကက်ရတယ်မဆက်ကက်တော့ရင်သူမရှိတော့ဒါကြောင့်ကျွန်တော်ဗမာတွေ့ရလဲဆိုရင်တမန်တော်ဝိတုအခန်းကြီး၄မှာတမန်တော်ဝိတုအခန်းကြီး၄အငယ်20နဲ့ဘယ်မှာဖတ်မလဲဆိုရင်29မှာငယ်29မှာအိုးထာဝရဘုရားယခုအခါထိုသူတို့ဤချင်းချောက်ချင်းကိုမှတ်တော်မူပါအတိတ်ဘယ်ပါလဲတမန်တော်တွေအချင်းချောက်ခံလိုက်ရပြီတရားမဟောရတော့ဘူးဆိုပြီးတော့သူတို့အထင်မှာဘာဖြစ်လဲကြောက်နေကြောက်စိတ်တွေဝင်ပြီးတော့ဘာဆက်လုပ်ရမှန်းမသိဘူးအဲ့ဒီမှာအငယ်30မှာအနာယောဂငိမ့်စေခြင်းကလက်တော်ကိုစန့်တော်မူ၍တန်ရှင်သောသားတော်ဤယေရှု၏နာမတော်အားဖြင့်နမိတ်လက္ခဏာအံ့ဖွယ်သောအမှုတော်ကိုဖြစ်စေတော်မူစဉ်တွင်ကိုရောဤကျွန်တို့သည်နှုတ်ကပတ်တရားတော်ကိုရဲရင်စွာဟောပြောပါမည်အကြောင်းကေမတနာတော်မူပါဟုဆုတောင်းကြ၏ဘာလို့ကြားရလဲဆိုတော့ကိုရောရဲ့ကျွန်ဆိုတာပေတရုကသူတို့ကိုသူတို့ပြောတာတမန်တော်တွေကျွန်တော်တို့နှုတ်ကပတ်တော်ဆက်ဟောရေးဖို့အတွက်မားစားပါသူတို့ပြန်ဆူတောင်းရတယ်အဲ့ဒီခါမှာအငယ်31မှာထိုသူဆူတောင်းပတနာပြုပြီးမှဆုဝေးတော်အရက်ဒီတုံလှုပ်၍ထိုသူအပေါင်းတို့ဒီဝိညာဉ်တော်နဲ့ပြည့်သည်ဖြစ်ဟာဝိညာဉ်တော်ကအခုမှပြည့်တာမှမဟုတ်တာအခန်းကြီး1တုန်းကလည်းပြည့်ပြီးပြီလေအခန်းကြီး1မှာဖတ်ကြည့်ပါအခန်းကြီး1အငယ်4မှာလည်းပြည့်ပြီးပြီထိုသူအပေါင်းတို့ဒီလည်းတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်၍တမန်တော်1အငယ်4မှာရေးထားတယ်ထိုသူအပေါင်းတို့ဒီလည်းဝိညာဉ်တော်နဲ့ပြည့်ပြီးအတိတ်ပဲကဒီဖိတ်သိမ့်ကြတော့အမြဲမတည်ဘူးခုနလေးတင်ပြည့်တယ်ခဏနေကြတော့ယော့သွားဘာပြန်လုပ်ရလဲပြန်ဆုတောင်းရတယ်အဲ့ခါမှာထိုးသူပေါင်းလို့ဒီလေဝิญဉ်တော်နဲ့ပြည့်တယ်ဒီလူတွေပဲတခြားလူမဟုတ်လူနည်းနည်းပုံရင်ပို့သွားအောင်မယ်အရင်လူတွေလည်းဒီလူပဲအရင်တော့ဝิญဉ်တော်နဲ့ပြည့်တာဒါကြောင့်လေတချို့ကပြောရလေဟာဒီလူတွေများဝิญဉ်တော်နဲ့ပြည့်တယ်ပြည့်ပြီးကြတော့တို့ပဲဒီလူဖြစ်နေတယ်ဆိုပို့ဘူးအဲ့ဒီဝิญဉ်တော်နဲ့ပြည့်သွားခြင်းအမြဲမတည်ဘူးခဏပဲအဲ့ဒါကြတော့ဘာလို့လဲဆိုတော့ maintain လုပ်ရတယ်ထိန်းရတယ်အဲ့ဒီဘိတ်သိကြတော့ထိမ့်နိုင်မှရတယ်။တင့်ဘုရားဟာတကယ့်ဖျားရဲ့အတုံးပြူခြင်းနဲ့
တကယ် miracle signs and wonders supernatural ပေါ်မှာရှောက်လန်းဖို့ကြတော့ကဲဒီညင်းရထားတဲ့ဘိတ်ဒီနဲ့မလုံလောက်ဘူးဒါကြတော့သူထိမ့်တက်ရတယ်အခုတမန်တော်ဒီဘာလို့ ਆ လဲပြန်ထိမ့်ရတယ်အဲ့ကပြန်ဆုတောင်းတဲ့အခါအခန်းကြီး၄အငယ်37မှာတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်၍တဲ့ဖျားသခင်ဤနှုတ်ကပတ်တရားတော်ကိုရဲရင်စွာဟောပြောကြ၏တဲ့သူတို့ဘာလို့ကြလဲမကြောက်ပဲနဲ့ရဲရဲဝုန်းဝုန်းနဲ့ဆက်ဟောကြတယ်တကယ်တော့သူတို့စိတ်ကြကြလိမ့်မယ်သူတို့မဟောရဲတော့ဟာယေရှုအကြောင်းပြောကြမှာပဲငါတို့အထိုးခံရတယ်ငါတို့နှိပ်စက်ခံရတယ်ငါတို့အယိုက်ခံရတယ်ငါတို့တော်ပြီကွာယေရှုအကြောင်းမပြောချင်တော့ဘူးကွာအဲ့လောက်ထိဖြစ်လာတာအဆူခံရတယ်အပြောခံရတယ်လွတ်တော်မှာသူတို့ကိုဆုံးပါတယ်နောက်ဆုံးတော့တမန်တော်တွေကစိတ်လျှော့ချင်အမပြန်စကောကျွန်တော်တို့ဗိတ်သိမ့်ပေးပါကျွန်တော်တို့အဆောင်ရက်တယ်ကျွန်တော်တို့ဆက်ပြီးဟောရဲဖို့တော့မဆပါအဲ့ဒီခါတန်ရှင်းသောဝိညာဉ်တော်တက်ရောက်တဲ့ခါရဲရဲဝုန်းဝုန်းနဲ့ပြောရဲလာတယ်အဲ့တော့သင်ဘုရားဟာယေရှုအကြောင်းပြောဖို့ရှက်နေသေးတယ်ကြောက်နေသေးတယ်ဆိုတာဘာလို့နေတာလဲဝိညာဉ်တော်နဲ့ပြည့်ဝဖို့လိုနေတာဝိညာဉ်တော်နဲ့မပြည့်ဝရင်ဟောခြင်းစိတ်တွေပျောက်လာတယ်ဝိညာဉ်တော်နဲ့မပြည့်ဝရင်တသက်ခံခြင်းစိတ်တွေပျောက်လာဝိညာဉ်တော်နဲ့မပြည့်ဝတော့ရင်အနာငြင်းခြင်းတဲ့စိတ်တွေပျောက်လာဝိညာဉ်တော်နဲ့မပြည့်ဝတော့ရင်ဆူတောင်းခြင်းတဲ့စိတ်တွေပျောက်ဝိညာဉ်တော်နဲ့မပြည့်ဝလို့ရှိရင်နမိတ်လက္ခဏာလုတ်ခြင်းတဲ့စိတ်တွေပျောက်လာဝိညာဉ်တော်နဲ့ပြည့်ဝတဲ့အခါဒီလူတွေဟာလုတ်ရဲတဲ့တတိတွေပြန်ရလာတယ်အငယ်33မှာကြည့်ကြည့်အောင်အငယ်33မှာဝိညာဉ်တော်နဲ့ပြန်လဲပြည့်ဝအောင်တကယ်ယေရှုထမြောက်ခြင်းအကြောင်းကိုတမန်တော်တို့ဒီတဲ့ကြီးသောတကူနဲ့တတိခံရတဲ့ထိုသူအပေါင်းတို့ဒီလေကြီးသောကျေးဇူးတော်နဲ့ပြည့်စုံကြ၏ဝိညာဉ်တော်နဲ့ပြန်ပြည့်ဝတဲ့အခါကျွန်တော်ဘာလို့ပြန်ပြည့်ဝတယ်လို့သုံးလဲဆိုလို့ရှိရင်အရင်ကပြည့်ဝဘူးတယ်ဒါပေမဲ့ပြန်လျော့သွားတယ်အခုပြန်ပြည့်ဝတယ်ဒီမှာဘာဖြစ်တော့လဲကြီးသောတကူနဲ့တတိခံတယ်ဘာအကြောင်းလဲယေရှုထမြောက်ခြင်းကိုယေရှုထမြောက်ခြင်းကိုဥပမာတွေနဲ့တတိခံတာမဟုတ်ဘူးယေရှုထမြောက်ခြင်းကိုစကလုံးအကောင်းနေနဲ့တတိခံနေတာမဟုတ်ဘူးယေရှုထမြောက်ခြင်းကိုကြီးသောတကူနဲ့တတိခံနေတာတဲ့လို့နေတာဗာလေတကိုးလုံနေတာဗိတ်သိမ့်လုံနေတာဒါပဲဒီဗိတ်သိမ့်ကတော့ဒုတိယအဆင့်ဟာဗိတ်သိမ့်ကတော့ယော့သွားတတ်တယ်အမြဲမတည်ဘူးတင်မထိမ့်သိမ့်တတ်ရင် तू ယော့သွားမယ် तू ပျောက်သွားမယ်တင့်ထန်က तू ထွက်သွားမယ်ဒါမဲ့ဝိညာဉ်တော်တင့်ဘွားကနေထွက်သွားမလားပထမအဆင့်ကကျွန်တော်တို့ပြောတဲ့တိယောအခန်းကြီး1အငယ်29ကဗိတ်သိမ့်ကတော့ဘယ်တော့မှမထွက်သွားဘူးယောဟန်အခန်းကြီး14အငယ်16မှာရေးတယ်လို့ပဲတင်နဲ့အတူအစင်ပြက်တည်စေခြင်းကသူဘယ်တော့မှမထွက်သွားဘူး။အာမင်။ဒါပေမဲ့ဒီမှာပြောတဲ့အရာကတော့ကျွန်တော်တို့မဆက်ကတ်တော့ရင်ကျွန်တော်တို့အားနေလာတယ်။ကျွန်တော်တို့စုမတောင်းတော့ရင်ဒီဘိတ်သိပြောက်သွားမယ်။ဒါတင်ဘောကမှတင်တွေးလိုက်။အနာငိမ့်ခြင်းနေနမိတ်လက္ခဏာထူးထူးဆန်းဆန်းတောက်လျှောက်ဖြစ်တဲ့အခါကြီးရှိတယ်။လူတွေကလည်းအာပြောင်းလဲလိုက်တာပြောင်းလဲလိုက်တာအဲဝင်းကလေးတကားဟောတရားဟောရတကားတွေကလည်းပွင့်သလားမမေးနဲ့နမိတ်လက္ခဏာတွေကလည်းဖြစ်သလားမမေးနဲ့လူတွေကလည်းပြောင်းလဲအကြီးကျယ် super natural အတကုံဖြစ်ကောင်းကင်တမန်လေးထင်ရှားတဘာဝတော့ဟာတဲ့အဲ့ဒီကာလတွေရှိလို့တခါခါကျအရန်ခြောက်ကက်သွားတာလေမြင်လိုက်ဘာလို့လဲကျွန်တော်ဗိတ်သိမ့်ခြင်းဟာထိမ့်တက်ရတယ်ဗိတ်သိမ့်ခြင်းဟာထိမ့်နဲ့ထိမ့်တက်ရသလိုတိုးပွားအောင်လည်းလုပ်လို့ရတယ်ဗိတ်သိမ့်ခြင်းဟာထိမ့်နဲ့ထိမ့်လို့ရတယ်တိုးပွားအောင်လည်းလုပ်လို့ရတယ်ရှိနေတဲ့ပမာဏထက်တက်လာအောင်လုပ်လို့ရတယ်အဲ့တော့ပထမအဆင့်ကတော့ကယ်တင်ခြင်း तू ကဘယ်တော့မှမထွက်သွားဘူးဒီဒုတိယတစ်ခုကတော့ထွက်သွားတတ်တယ် temporary ဖြစ်တယ်ယာယီဖြစ်တယ်သင်ထိန်းတမရမယ်သင်မထိန်းရင် तू ထွက်သွားမယ်ပြီးတော့သင်တိုးပွားအောင်လည်းလုပ်လို့ရတယ်ဒီဘိတ်တိတ်ကဒုတိယအဆင့်ဟာဘိတ်တိတ်ကတိုးပွားအောင်လည်းလုပ်လို့ရတယ်ဒါကြောင့်ဒီမှာအငယ်33မှာပြောတယ်တမန်တော်433မှာယေရှုထမြောက်ခြင်းကိုတမန်တော်တို့ဒီကြီးသောတကိုးနဲ့တတ်သိခံတယ်အရင်တော့ကတော့နမိတ်လက္ခဏာပဲလုပ်တယ်အခုကတော့ကြီးသောတကိုးလေပို့တတ်လာပြီ great ဆိုတဲ့စလုံးပါလာအရင်တော့အမေရိကန်တွေကအဲ့လောက်မဟုတ်အခုကပို့ထူးဆန်းလာတယ်ကြီးတော်တကိုးနဲ့တည်တယ်ဘာလို့လဲဗိတ်သိက်ကတက်လာတာပမာဏများလာတာယေရှုအပေါ်မှာတော့ပမာဏဘယ်လောက်ပေးတယ်တိုင်းလို့မရတဲ့ပမာဏပေးတယ်ယေရှုအပေါ်မှာရှိတဲ့ဗိတ်သိက်ကအတိုင်းအရှိမရှိပေးတယ်တဲ့နော်ယောဟန်အခန်းကြီး၄ဟောယောဟန်အခန်းကြီး၄အငယ်34မှာခုနကဒါဖတ်ခဲ့ပြီးပါပြီအခုကတော့ဆိုယောဟန်3နော်ယောဟန်3အငယ်34မှာအခုကတော့ကြီးတော်တကိုးဒါပမာဏတက်လာတာတမန်တော်ကြီးအပေါ်မှာပမာဏတက်လာသာဒုတိယအဆင့်ပိတ်သိမ့်သည်ခုနပြောခဲ့ပြီလူတွေကိုပြောင်းလဲစေဖို့ယေရှုတသက်ခံဖြစ်ဖို့ရှင်ပြန်ထမြောက်ခြင်းကိုတသက်ခံဖို့သူများကိုအမှုဆောင်ဖို့အမှုတော်ထမ်းဆောင်ဖို့ခရစ်တော်ရဲ့နိုင်ငံတော်မှာဆက်ကပ်ဖို့အတွက်ဒီပိတ်သိမ့်လိုတယ်ဒီတကိုးလိုတယ်ဒီတကိုးသည်ကွယ်ပြောက်သွားတတ်တယ်ဆက်ကပ်ရမယ်ထိမ့်တက်ရမယ်တိုးပွားအောင်လုပ်လို့ရတယ်ဒီတကိုးသည်နမိတ်လက္ခဏာအတွက်ဖြစ်တယ်ဒီတကိုးသည်ဖျားသခင်နိုင်ငံတော်တည်ထောင်ဖို့ဖြစ်တယ်ဒီတကိုးကိုနတ်ဆိုးတွေကြောက်တယ်
ဒီတကိုးနတ်ဆိုးတွေလက်တယ်အာမင်ဟာလေလုယာကျွန်တော်နောက်ထပ်တစ်ဆင့်ကိုကျွန်တော်အားလုံးရှင်းပြခြင်းလဲဘာမှလဲဆိုတော့ဟေရှာယအခန်းကြီး30အငယ်29မှာဟေရှာယအခန်းကြီး30အငယ်29မှာအားလုံးအထူးဖတ်ရအောင်နော်29ထိုကာလ၌သူ၏ဝန်ကိုသင်၏ပခုံးပေါ်က၎င်းသူ၏တဘိုးကိုသင်၏လေပင်ပေါ်က၎င်းချရာ၏စူဝခြင်းကျေးဇူးကြောင့်တဘိုးပြည့်စည်ရ၏သူဆိုတာဘာတူလဲသူဆိုတာအာရှုရိတိုင်းပြည်ကိုပြောတာအာစီးရီးယားတွေပြောတာအာရှုရိသင်ဆိုတာကဣသရေလကိုပြောတာသင်ဆိုတာဣသရေလအဲ့တော့သူ၏ဝန်ဆိုတာဟာအာရှုရိတိုင်းပြည်ရဲ့ဝန်တော့ဝန်ဖိုးတွေဘုသူပခုံးဘွားချမလဲဣသရေလရဲ့ပခုံးဘွားနဲ့ချပေးမယ်ဣသရေလကဒီတဘိုးကြောင့်ဝန်ပိစင်းရဲဒုက္ခရောက်ချို့တဲ့နာကျင်နေရတယ်ဒုက္ခတွေတွေဖြစ်နေရတယ်အဲ့ဒီဘဝကြီးကိုဘုရားအပေါ်ကဝန်ကဘသူဖိတာလဲအာရှုရိယဖိတာအဲ့ဒီဝန်ကိုမင်းပခုံးဘွားငါချပေးမယ်တဲ့သူ၏တဘိုးတွေကိုလည်းသင်ရင်လေပင်ဘွားနေငါချပေးမယ်တဲ့ဘာအားဖြင့်ချမှာလဲဆိုတော့အဲ့ဒီတဘိုးတွေကဘာအားဖြင့်ကြသွားမှာလဲစူဝခြင်းကျေးဇူးကြောင့်အင်္ဂလိပ်လိုမှာတော့အဲ့ဒီစူဝခြင်းဂျေဇူး anointing လို့ခေါ်တယ် anointing anointing ဆိုရင်အတိတ်ပြပါလေဘိတ်သိက်ခြင်းအဲ့တော့ဘိတ်သိက်ခြင်းကြောင့်တဘိုးတွေပြတ်ရမယ်တဲ့ဘိတ်သိက်ခြင်းကြောင့်တဘိုးတွေပြတ်စီးရမယ်ဘေးတဘိုးတွေလည်းဒီတဘိုးကြတော့ယောဂါတွေဒီတဘိုးကြတော့အကျွေးတွေအဲ့လောက်ပဲမဟုတ်တော့ဒီတဘိုးကြတော့နိုင်ငံအဆင့်တဘိုးဣသရေလနိုင်ငံကြီးရဲ့အပေါ်မှာပြည်နေတဲ့ဝန်တော့ဝန်ပိုးတွေအာရှုရိတိုင်းပြည်ရဲ့ဒဏ်ခတ်မှုတွေအာရှုရိတိုင်းပြည်ရဲ့တင်းသွာခြင်းတွေအဲ့ဒီအမှုကိုကုံလွန်စေမဲ့ကာလကဘာအားဖြင့်ကုံလွန်စေမလဲဆိုတော့ဗိတ်သိမ့်ခြင်းအားဖြင့်ဘုရားကဒီတဘိုးတွေဝန်တော့ဝန်ပိုးတွေကိုဖျက်ဆီးပြစ်မယ်ဘေးဝန်တော့ဝန်ပိုးလေမိသားစုရဲ့ဝန်တော့ဝန်ပိုးမဟုတ်ဘူးဒီဝန်တော့ဝန်ပိုးကနိုင်ငံရဲ့ဝန်တော့ဝန်ပိုးဒီဗိတ်သိမ့်ကြတော့နောက်ဆုံးအဆင့်နောက်ဆုံးဗိတ်သိမ့်ဖြစ်တယ်အဲ့ဒီဗိတ်သိမ့်ကတော့တိုင်းပြည်အတွက်ဘုရားပေးတဲ့ဘိသိက်တိုင်းနိုင်ငံတွေအတွက်ဘုရားသခင်ပေးတဲ့ဘိသိက်ဒီဘိသိက်ကလူတိုင်းမရဘူးဒီဘိသိက်ကရှားတယ်ဒါပေမဲ့အဲ့ဒီအိမ်မှာလည်းတင်ပါတယ်အဲ့ရှားတဲ့တွေကတင်ပါသွားနိုင်တယ်ဟာလေလုယာအာမင်ဒီဘိသိက်ကတော့ရှားတဲ့သူရှားတယ်ကျမ်းစာအုပ်ထဲမှာလူတိုင်းမှမတွေ့ရဒါပေမဲ့တော့12ယောက်စလုံးမှမတွေ့ရဒီဘိသိက်ကပေတရုအပေါ်မှာတွေ့ရတယ်ဒီဘိသိက်ကတော့ရှားတယ်လူတိုင်းမရ तू อ่ะတိုင်းနိုင်ငံတွေကိုစီရင်ပိုင်တဲ့အခွင့်တကူဒီမှာလေဝန်တော့ဝန်ပိုးတွေကိုဖြတ်ပယ်ဝန်ပိုးဝန်ပိုးတွေဖြတ်စည်းပစ်ပယ်ဒီဝန်တော့ဝန်ပိုးကဘာတွေကိုပြောချင်တာလဲအာရှုရိတိုင်းပြည်ကြီးကဣသရေလနိုင်ငံကိုခြေလှယ်ထားတဲ့ဖမ်းသွားတဲ့တင်းသွားတဲ့ဒီဝန်တော့ဝန်ပိုးတွေအဲဒီဘိတ်တွေကိုစမ်းစာတယ်မှာဘယ်သူမှတွေ့ရလဲဆိုတော့ယေရမိမှာတွေ့ရတယ်ယေရမိနာဂတိချံအခန်းကြီး1ယေရမိအနာဂတိကျမ်းအခန်းကြီး1မှာတွေ့ရတယ်။အငယ်30မှာဖတ်ကြည့်အောင်နော်။ကြည့်ရှုတော့သင်သည်နှုတ်ပယ်ဖြိုချဖြည့်စည်းမှောက်လဲရတော့အခွင့်။ကျမ်းတယ်နော်။နှုတ်ပယ်ဖြိုချမှောက်လဲရတဲ့အခွင့်တဲ့။ဖြည့်စည်းလို့ရတယ်၊ဖယ်ချလို့ရတယ်။နော်မှောက်လဲပြလို့ရတယ်အဲ့လောက်ထိ။တီဆောက်စိုက်ပြရတော့အခွင့်ဖြတ်မင်းပြတာမဟုတ်ဘူးပြန်တီဆောက်လို့ရတယ်တဲ့။အဲ့ဒီဘိတ်တိတ်ကတီဆောက်စိုက်ပြရတော့အခွင့်နဲ့တဲ့ကိုလူအမျိုးမျိုးတို့တိုင်းနိုင်ငံလူအမျိုးမျိုးတို့ဆိုတာဣသရေလပဲမဟုတ်ဘူးတဲ့တိုင်းနိုင်ငံတွေအားလုံးအဲ့ဒီတိုင်းနိုင်ငံတွေများအပေါ်မှာယနေ့ငါခန့်ထားပြီဟိုမိန်တော်မူကြီးဟာလေလုယာအဲ့ anointing ကတော့မြင့်တယ်နော်အဲ့ဘိသိက်ကတော့ဣသရေလတော့ပဲမဟုတ်တော့ဘူးယေရမိအပေါ်မှာတင်လိုက်တဲ့ဘိသိက်ကယေရမိကတိုင်းနိုင်ငံတွေ empire ကြီးတွေတက်လာဖို့အတွက်လည်း तू prophet ပြုလို့ရတယ်ဟေးယေရမိကဒီ empire တီထောင်မယ်လို့ပြောဒီ empire ရဲ့အားကြီးလာတယ်ယေရမိကဒီ empire ကျပြီလို့ပြောရတယ်အဲ့ empire ကြီးကျပြီကြည့်တိုင်းနိုင်ငံတွေရဲ့ empire အတက်အကျတော့မှယေရမိပစ္စတ်ထဲမှာရှိတယ်။အဲ့ဒါကတော့ယေရမိကိုဘုရားခံထားတယ်ဗိသိက်။ empire တွေဘယ်တော့ပုံမလဲ။ဒါကြောင့်သူကပြောတယ်လေဟေရှာယ30အငယ်29မှာသူ့တဘိုးတွေကိုတင်းအပေါ်နေငါဖယ်ချမယ်။သူ့ရဲ့ဝန်တုပ်ဝန်ပိုးတွေကိုလည်းတင်းရဲ့လေပင်ပေါ်နေငါချပေးမယ်။ဘာအဖြစ်ချမှာလဲဗိသိက်ချင်းအဖြစ်ဒီဟာဘာလို့လဲ။အဲ့ဒီဗိသိက်ကလေထဲမှာလွင့်နေမှာမဟုတ်ဘူး။အဲ့ဒီဗိသိက်က prophet တွေဘုရားလူတွေထဲမှာရှိတာ။အဲ့ဒီဗိသိက်ကိုတည်ဆောင်တဲ့သူတွေရှိတယ်ဒီနေ့ခင်မာလေဒီဘိသိက်ကိုတည်ဆောင်နေသူတွေရှိတယ်။ဒီနေ့ဒီဘက် generation ခင်မာအတင်လဲစာငတ်ရင်တင်နေရနိုင်တယ်။အာမင်။ဒါကြောင့်ပရမ level မှာမရက်နေနဲ့။ပရမကေရင်ချင်းမှာရက်မနေနဲ့။တယော29လေးမှာရက်မနေနဲ့။ယောဟန်ခန်းကြီးနဲ့အငယ်20လေးမှာရက်မနေနဲ့။တမန်တော်18ကိုလာခဲ့ပါ။တမန်တော်19ကိုလာခဲ့ပါ။
ရောလူကခန်းကြီး24အငယ်49လာခဲ့ပါအဲ့ဒီအဆင့်ကိုသွားပါအဲ့ဒီအဆင့်ကတော့ယာကြီးပဲရမယ်အဲ့အဆင့်ကအမြဲမရအမြဲစက္ကန့်နေဖို့လိုတယ်အဲ့ဒီအဆင့်ကတော့တင့်အတွက်ပဲမဟုတ်တော့သူများအတွက်ဖြစ်သွားပြီမဒီအဆင့်ကတော့တိုင်းနိုင်ငံတွေအတွက်အယံမြင့်သွားပြီဒီအဆင့်ဒါပေမဲ့တင်လင်းဖြစ်နိုင်တယ်အတူကဘာလုံးနိုင်ရတဲ့အခွင့်ရှိတယ်ဆိုတင်ဆောက်ရတဲ့အခွင့်လည်းရှိတယ်လို့တဲ့ရှင်ရောတစ်ကောအခန်းကြီး14မှာဘယ်လိုရေးလဲဆိုတော့တစ်ကောအခန်းကြီး14ကိုဖတ်ရအောင်နော်တစ်ကော14မှာဒီဘိတ်တိတ်ကိုကျွန်တော်တို့နားလည်စေချင်တယ်တစ်ကောအခန်းကြီး14မှာတစ်ကော14အခန်းငယ်3မှာပရောဖက်ပြုတော်သူမူကတိဆောက်ခြင်းတိုက်တွန်းသွေးတောင်းခြင်းတတ်တာခြင်းအလို့ငါလူတို့အားဟောပြော၏လူတွေကိုဘာပဲပြောရမလဲတိုက်တွန်းမယ်တိဆောက်မယ်တတ်တာစီရမယ်တိုက်တွန်းတိဆောက်တတ်တာဒီလောက်ပဲဒါပရောဖက်ဆုကြီးအဲ့တော့ပြည်။အဲ့မဲ့ခုနယေရမိအပေါ်မှာရှိတဲ့ဗိသိကကြတော့တီဆောက်တာပဲမဟုတ်ဖြိုလို့လည်းရတယ်။သာသာအတိတ်ပဲဗာလဲဆိုတော့လူတွေကိုစီရင်လို့လည်းရတယ်။ကောင်းကြီးပေးလို့လည်းရတယ်။ဒီဗိသိကအမြင့်ဆုံးဗိသိက။အဲ့ဒီဗိသိကအသက်သေခြင်းနဲ့ရှင်ခြင်းကိုအစိုးရတယ်။နိုင်ငံရဲ့တီဆောက်ခြင်းနဲ့ပြိုပြက်ခြင်းကိုအစိုးရတယ်ဒီဗိသိက။အဲ့တော့ယေရမိကိုပြောလိုက်တယ်မင်းငါဘာအနေနဲ့ခံလိုက်ဆိုတော့တိုင်းနိုင်ငံရဲ့လူအမျိုးမျိုးတို့အပေါ်မှာငါခံလိုက်ဘာအတွက်လဲတီဆောက်ခြင်းနဲ့ဖြိုဖျက်ခြင်းမင်းကနှုတ်ပယ်ဖြိုချမှောက်လဲရတဲ့အခွင့်ရှိတယ်ပြီးတဲ့အခါတီဆောက်စိုက်ပြိုးရတဲ့အခွင့်လည်းရှိတယ်မင်းနိုင်ငံတွေကို establish ဖြစ်စေခြင်းနိုင်ငံတွေတိုးတက်လာမယ်နိုင်ငံတွေမင်းကောင်းကြီးပေးလို့ရတယ်နိုင်ငံတွေကမင်းပြောရင်ပြောတဲ့အတိုင်းဖြစ်လာမယ်မင်းနိုင်ငံတွေပြိုပြီးကွာနိုင်ငံတွေကျပြီဒီနိုင်ငံဒီနိုင်ငံရဲ့ခင်မရှိတော့ကွာမင်းပြောရင်ခင်မရှိတော့ဆိုဒီနိုင်ငံခင်မရှိတော့အဲ့လောက်အဆင့်အထိဖျားဗိသိက်လို့ရတယ်အဲ့ဒီဘိသိကကြတော့စမ်းစာအုပ်ထဲမှာလူတိုင်းမှမတွေ့ရဘူးယေရမိမှတွေ့ရတယ်။သူကတော့ပြိုကြမယ်တိဆောက်မယ်။နေဘုခနေစာအင်ပါရာကြီးတက်လာတာဘသူ prophecy ကြောင့်လို့ဆိုယေရမိ prophecy ကြောင့်။ယေရမိ prophecy ကြောင့်ဘာဗုလုန်အင်ပါရာကြီးတက်လာတယ်။ယေရမိ prophecy ကြောင့်ဘာဗုလုန်အင်ပါရာကြီးကအစ္စရေးနိုင်ငံကိုဖမ်းသွားတယ်။တိမ့်သွားတယ်။ယေရမိ prophecy ပြုချက်ကြောင့်ဘာဗုလုန်အင်ပါရာကြီးပြိုကျသွားတယ်။ယေရမိ prophet ပြုချက်ကြောင့်ယေရမိရဲ့ဗိသိက်ကြောင့်နေဘုခနေစာကြီးကျသွားတယ်ထူးဆန်းတယ်နော်အင်ပါရာကြီးရဲ့အတက်ဖျားဗိသိက်ပဲအင်ပါရာရဲ့အကြဖျားဗိသိက်အစ္စရေးနိုင်ငံအတွက်ပဲခံထားတာမဟုတ်ဘူးဘာဘူးလုံအင်ပါရာရဲ့အတက်အကြတော့မှယေရမိအပေါ်မှာဖျားဗိသိက်ထားတယ်ဒီခေတ်ရဲ့အင်ပါရာအတက်အကြတွေအားလုံးဖျားကသူ့လူတွေမှာဒီဗိသိက်ကိုတည်ခိုင်းထားတဲ့သူတွေရှိတယ်ဒီဘိတ်တွေကိုတည်ခိုင်းထားတဲ့သူတွေရှိတယ်။ယေရမိကဘာဘူးလုံအင်ပါရာနေဘုခနေစာဟာယူဒတိုင်းပြည်ကိုတိမ့်မယ်။သူပြောတဲ့အတိုင်းဖြစ်သွားတယ်။ဒါပေမဲ့90ကြာရင်ဘာဘူးလုံကနေပြန်လာရမယ်။သူပြောတဲ့အတိုင်းပြန်လာ။သူပြောတဲ့အတိုင်းပဲ partial အင်ပါရာကြီးတက်လာတယ်။ကြည့်နော်ဘာဘူးလုံးအင်ပါရာတက်လာတာလဲယေရမိပြောတဲ့အတိုင်းပဲဘာဘူးလုံးအင်ပါရာကျသွားတာလဲယေရမိပြောတဲ့အတိုင်းပဲ partial အင်ပါရာတက်လာတာလဲယေရမိပြောတဲ့အတိုင်းပဲဒီဗိသိက်ကထူးဆန်းတဲ့ဗိသိက်တိုင်းနိုင်ငံရဲ့အပေါ်မှာခံထားတဲ့ဗိသိက်ဘယ်နှယောက်ကအဲ့ဒီဗိသိက်ကိုတည်ဆောင်တော်သူဖြစ်ချင်တယ်လဲအာမင်အဲ့ဒီဗိသိက်ကတော့အမြင့်ဆုံးပဲ hallelujah hallelujah အရန်အဖို့ခပေးရတယ်အရန်စက္ကမရမယ်ဒီဗိသိက်ချင်းကတော့ဒီဗိသိက်ချင်းကတည်ခြင်းနဲ့ရှင်ခြင်းကိုအစိုးရတယ်ကြောင့်နိုင်ငံတွေရှင်လာတာလဲသူ့ရဲ့ဗိသိက်အဖြစ်နိုင်ငံတွေတည်သွားတာလဲသူဗိသိက်ပုံမှာရှိတယ်။တည်ခြင်းနဲ့ရှင်ခြင်းဆိုရတယ်။အီဂျစ်အင်ပါရာကြီးကအားကောင်းခဲ့တယ်။အီဂျစ်အင်ပါရာကြီးကအစ္စရေးတွေကိုဖမ်းထားတယ်။နှစ်ပေါင်း430။ဒါပေမဲ့မောရှေကအဲ့ဒီဗိသိက်ကိုတည်ဆောင်။နိုင်ငံကိုဘာလုပ်ပလိုက်လဲ။မှောက်လံပလိုက်တယ်။အီဂျစ်တစ်ခုလုံးမှောက်လံဖျက်ဆီးပလိုက်တယ်။အီဂျစ်တစ်ခုလုံးပျက်စီးတယ်။အီဂျစ်ရဲ့စီးပွားရေးရန်တရားကြီးပြတ်သွားတယ်။မောရှေဝင်လာတာနဲ့အီဂျစ်တနိုင်ငံလုံးရဲ့စီးပွားရေးရန်တရားကြီးပြတ်သွားတာ။အီဂျစ်နိုင်ငံရဲ့ဖျားတွေဆုံးမခံရတယ်။အီဂျစ်နိုင်ငံရဲ့ကောင်းကင်နဲ့ဖျားတွေအကုန်လုံးဆုံးမခံလိုက်ရတယ်။စီးပွားရေးတွေအကုန်ကျသွားတယ်။ကြည့်တော့မောရှေဝင်လာတာနဲ့အကုန်ပြောင်းဆန်သွားတယ်နိုင်ငံကြီးက။ဒါပေမဲ့မောရှေလည်းဝင်လာတာရည်ရွယ်ချက်ရှိတယ်အလကားမဝင်လာအောင်မောရှေက။ Israeli freedom တော့ဝင်လာတာ။ကြောင့်ဖျားရဲ့ဗိသိက်ဒီဗိသိက်ကိုတည်လာတဲ့သူကသူဝင်လာရင်နိုင်ငံမှာပဲ judgment ဖြစ်တာမဟုတ်ဘူးလူတွေမှာလဲ freedom ဖြစ်လာတယ်လူတွေထဲမှာခက်အဆက်ဆက်နှစ်ပေါင်းများစွာလွှမ်းမိုးချုံနောက်ခံရတဲ့အရာတွေတည်းကနေလွတ်မြောက်လာတယ်
အဲ့ခါမှာဝေါ်ရှီဝင်လာတယ်တိုင်းနိုင်ငံဘာဖြစ်သွားလဲနိုင်ငံမှာ judgment ရောက်လာတယ်နိုင်ငံကြီးထဲမှာယောဂါရောက်တယ်ဖြည့်ဆည်းခြင်းတွေရောက်လာတယ်အာနိုင်ငံမှာလူတွေအများကြီးကဒုက္ခရောက်ရတယ်တဘာဝဘေးအန္တရာယ်တွေရောက်လာတယ်အစုံပဲအဲ့မောရှီဝင်လာပြီးတော့လာတဲ့ခါအလကားမလာဘူးဣတရီလာလူမျိုးတွေလည်းလွတ်မြောက်ခြင်းခံရတယ်ကျွန်ခံရဘဝကနေလွတ်မြောက်တယ်အာမင်အဲ့ဒီဖိတ်သိက်ကတော့ရှားတယ်မောရှိရနိုင်ငံကိုပါ judge လုပ်လိုက်တယ်နိုင်ငံကြီးပါမှောက်လန်ခံလိုက်ရတယ်ဒါမဲ့လေဝိညာဉ်မျက်စိကံခန္ဓာပိုင်းဆိုင်ရာဒုက္ခရောက်နေတဲ့လူတွေများစွာလွတ်မြောက်ခြင်းရသွားတယ်တန်းနဲ့ချီတယ်လွတ်မြောက်တယ်အာမင်အာမင်အဲ့ဒီဟာဒီဘိသိက်ကထူဆန်းတဲ့ဘိသိက်ပဲတိုင်းနိုင်ငံတွေအပေါ်မှာခံထားတဲ့ဘိသိက်ဖြစ်ပါတယ်မောရှိပုံမှာရှိတဲ့ယေရမိပုံမှာရှိတဲ့ကျမ်းစာထဲမှာစီရင်ခြင်းလုပ်လို့ရတယ်တိဆောက်ခြင်းလည်းလုပ်လို့ရတယ်နှစ်ခုစလုံးရတယ်ဒီဘိသိက်ကဟာပရောဖက်ကတိုက်တွန်းရမယ်တိဆောက်ရမယ်တတ်တာစီဖို့အဲ့လောက်နဲ့လာမကန့်တတ်တာနဲ့အဲ့ဒါဝိညာဉ်စုခြေစုနဲ့ဒုတိယအဆင့်မှာရတယ်ဘိသိက်တမားတယ်မဒီအဆင့်ရတော့လာပြီးမရှင်နဲ့ဒါကတော့တိုင်းနိုင်ငံတွေကိုတော့မှောက်လန်ပြစ်လို့ရတယ်ကဘာကျော်ဆရာကြီးတပါးကတော့မပြောရဲဆိုတော့ဒါတကယ်ကိုကြောက်စရာထိတ်လန့်စရာကောင်းတဲ့ဘိသိက်လို့ခေါ်တယ်တဲ့နော်ဒီနေရာဟာတိတ်အနေရကြီးတဲ့ဘိသိက်ပဲဒီလိုဘိသိက်မျိုးอ่ะမောရှိလိုလူမျိုးอ่ะအချောက်ဆရာကောင်းတဲ့လူမျိုးမောရှိလိုလူမျိုးอ่ะဟာလေလုယာဟာလေလုယာဟာလေလုယာအာမင်အာမင်ဒါကြောင့်ဘိသိက်ကိုကျွန်တော်တို့ဟာရှိနေတဲ့ကိုဟာလေးနဲ့လုံလောက်ပြီးကျင့်နေနေတယ်ဆိုရင်တကယ်တကယ်တနာဆရာကောင်းတယ်ငါဒီလောက်နဲ့မလုံလောက်ဘူးငါဆက်ဆက်ကပ်အောင်မယ်ငါစူတောင်းမယ်ငါဖះမျက်မှောက်တော့မှာပို့ပြီးကြကြနေမယ်ငါဖះနဲ့အချိန်ပို့ယူမယ်ဟာငါ့ကိုအခုဖះသုံးလားအဲ့သုံးတဲ့ဟာတွေထည့်အောင်မပြောပါနဲ့တော့ကျေးဇူးတော်တော့ချီးပွမ်းတယ်ဒီလောက်နဲ့ကိုတော့မကျင်နဲ့နိုင်ဘူးဒီထက်သုံးတော့ခံကျင်တယ်အဲ့လိုလူတွေလိုအပ်နေတယ်ဟာလေလုယာရှိနေတဲ့ဟာလေးနဲ့ဖះလူလိုဘာလိုလိုဖះအသုံးတော့ခံနေရပြီလို့လာမလုံးနဲ့ဖះဒီထက်တင့်ကိုပို့သုံးချင်သေးတယ်ဒီထက်ပို့ပြီးတင့်ကိုဖះချီးမြှောက်ချင်သေးတယ်ဟောဆိုဘိတ်သိက်ရဲ့အဆင့်ကြီးအများကြီးရှိသေးတယ်ပမာဏတွေအများကြီးကျန်သေးတယ်အဲ့ဒါကြီးကျွန်တော်တို့မသိမ့်ပါရသေးဘူး။အဲ့ဒီဘိသိက်ကိုတည်သောသူများဖြစ်ပါစေ။ဟာလေလုယာ။ဟာလေလုယာ။ခိုရဘရှိခါရဘဟာစန္တရဘယာ။ဤကရမဟန္တရဘစန္တရဘယာ။ပေတရုရဲ့အပေါ်မှာအဲ့ဒီဘိသိက်ရောက်တဲ့အခါမှာထူးဆန်းတယ်နော်။ပေတရုအပေါ်မှာအဲ့ဒီဘိသိက်ရောက်တော့တမန်တော်ဝိချုအခန်းကြီး9မှာအာနနိနဲ့ရှဖိရဲ့လင်မယား2ယောက်ကပေတရုကိုလိန်မိတာ။ချက်ချင်းလဲပြီးတည်သွားတယ်။ပေတရုကဘာကြောင့်ဝိညာဉ်တော်ကိုလိန်ရတာဘိသိက်ကမြင့်တယ်ဒီဘိသိက်ကပေတရုကိုထိတယ်ပေတရုကိုထိဖို့မပြောနဲ့လိန်နာတော်မှလဲတည်တယ်အရင်တော့ကတော့မတည်ပါဘူးပေတရုကိုအဲ့အရှိတွေမှာလဲအမျိုးမျိုးတွေ့နေရတာပဲဒါမဲ့ထူးထူးဆန်းဆန်းမတွေ့ရဘူးဒီမှာပါတွေ့ရတယ်ဆိုတော့လိန်လိုက်တဲ့လင်မယားနှစ်ယောက်ကလဲကြပြီးတည်သွားတယ်တဲ့ဘာဖြစ်လို့လဲဘိသိက်တတ်သွားပြီဒီဘိသိက်တတ်သွားပြီအဲ့ဒီဘိသိက်ကခုနပြောတဲ့လူတွေကိုစီရင်လို့ရတယ်။ကြောက်စရာတိတ်ကောင်းတယ်။ဆရာကြီးဝီလျံဘရီနန်ကတရားဟောပွဲလုပ်တယ်။ဝီလျံဘရီနန်တရားဟောတဲ့နေရာမှာဘာယောဂါအမှမရှိတဲ့လူတယောက်ကပါစတာနဲ့ငါ့ကိုဆူတောင်းပေးပါလေငါကင်ဆာယောဂါရှိဆိုပြီးသူ့ကိုလာပြီးတော့သွေးဆောင်ဖျားယောင် sorry သွေးဆောင်ဖျားယောင်မဟုတ်သူ့ကိုလာပြီးတော့စမ်းတတ်တာပေါ့နော်သူ့ကိုလာပြီးတော့စမ်းတာအဲ့ဒီလိုလာပြီးတော့စမ်းတတ်တဲ့သူဟာအဲ့ဒီပါစတာချက်ချင်းပြောလိုက်တယ်ဝီလျံဘရီနန်မင်းဟာဖျားသခင်ခန့်အပ်ဘိသိက်တဲ့သူလာလိန်ရလားလှည့်စားဖို့အတွက်ဘာလို့လာမင်းမလှည့်စားနေတဲ့မင်းမှာဘာယောဂါမှမရှိဘူးတဲ့မင်းမရှိဘဲနဲ့ကင်ဆာရှိတယ်ဆိုရင်ငါ့ကိုလိန်နေတယ်မင်း၃ရက်အတွင်းတည်လိုက်မယ်၃ရက်အတွင်းတည်ပါတယ်ဘာလို့လဲဖျားဘိသိက်တဲ့သူကိုလာလှည့်စားပြီးတော့ပောက်ကရလို့ဖို့စဉ်းစားလို့ဒီလူက၃ရက်အတွင်းတည်ပါတယ်ကြောက်စရာအကောင်းနဲ့အဆင်ဖြစ်တယ်ဒီဘိသိက်ဟာပေတရုပေါ်မှာလည်းဒီဘိသိက်ရောက်တဲ့အခါပေတရုကိုလာလိန်တဲ့သူတွေလဲပြီးတည်ကုန်တယ်မောရှိအပေါ်မှာဒီဘိသိက်ရောက်နေတာဒီလောက်အဲကုတုတနိုင်ငံလုံးကိုမှောက်လန်နိုင်တဲ့ဘိသိက်အဲ့ဒီဘိသိက်ရောက်နေတဲ့မောရှိကိုလာပြီးတော့အာယုံနဲ့မီဒီယံကလာပြီးကဲ့ရဲ့မိတယ်ဘာကြောင့်အဲသယောပိကုရှအမျိုးဖြစ်တဲ့အမျိုးသမီးကိုလက်ထပ်ရတာလေအီသီယိုးပီးယားအမျိုးသမီးကိုဆိုပြီးတော့ဒါကဲ့ရဲ့တယ်မောရှိရဲ့နောက်မိန်းမပေါ့နော်အီသီယိုးပီးယားဒီမောရှိဘာဖြစ်ဖြစ်ဖျားဆုံးမလိမ့်မယ်မောရှိကိုဝင်မဆော့ဖတ်နဲ့နဲ့မောရှိကိုဖျားသခင်ကမောရှိကိုအာယုံကိုမီဒီယံကို၃ယောက်စလုံးကိုမီတင်ခေါ်လိုက်တယ်ဖျားသခင်က၃ယောက်စလုံးဇွန်းနေတော့မဟုတ်ဘူးပေါ့နော်အပြင်မှာခေါ်တာပေါ့မီတင်တစ်ခါလေးခေါ်လိုက်တယ်၃ယောက်လုံးပ
င်းညခေါ်ပြီးတဲ့ခါမှာ၃ယောက်လုံးတစ်ခါလဲထည့်ပြောတယ်မင်းတို့ရှိမှာ profit ရှိရင်အဲ့ profit ကငါအိမ်မက်တွေယူပါရုံနဲ့စကားပြောမယ်ဒါပေမဲ့ငါကြုံမောရှိလို့အဲ့လိုမဟုတ်ဘူးလေငါကြုံမောရှိလို့ငါကိုယ်တိုင်ကိုယ်ကျက်ထင်ရှားပြီးစကားပြောမှာ hallelujah မောရှိရဲ့အပေါ်မှာရှိတဲ့ဘိတ်တိတ်ကိုသွားကဲ့ရဲ့လို့မရဘူးသွားကဲ့ရဲ့လိုက်တာနဲ့မီဒီယံကနူသွားတယ်နူသွားတာအဲ့ဒီ level ရှိနေတဲ့သူတွေကိုကြာတော့ဘာလုပ်လို့မရဘူးလဲဆိုတော့တထိလို့မရဒီ level ရှိတဲ့သူတွေတထိအန္တရာယ်ရှိတယ်။အဲ့အာဗြဟံပေါ်မှာအဲ့ဒီ level ရှိတယ်။အာဗြဟံတထိတာအာဗြဟံမရသွားသိမ့်ပြီတာ။အာဗြဟံမရကိုသွားသိမ့်ပြီတာ။ကပ္ပဦးချန်းအခန်းကြီး7နှစ်အခန်းငယ်18မှာကပ္ပဦးချန်း7နှစ်အငယ်19မှာထာဝရဘုရားဒီအာဗြဟံမရစာရဲအတွက်ကြောင်းနဲ့ဟာဖာရောဘုရင်မှာစာပြီးနန်းတော်သားတို့ကိုကြီးသောဘေးဒဏ်နဲ့ဆုံးပါဘယ်သူသွားသိမ့်မိတာလဲအာဗြဟံရဲ့မယားကိုသွားသိမ့်မိတာအာဗြဟံမယားမပြောနဲ့အဲ့ဒီတုန်းကလေဖာရောဘုရင်ကနန်းတော်အီဂျစ်ကြီးအဆုံးမခံရတဲ့အီဂျစ်နိုင်ငံကြီးမှောက်လန်ခံရတယ်အာဗြဟံဘာမှမလုပ်လိုက်ရအောင်အာဗြဟံသူ့မိမပါသွားတာသူ့မိမပါသွားလဲတန်ပါတယ်ဟိုမှာလက်ဆောင်တွေအများကြီးသူမပြီးသွားပြီရွှေတွေငွေတွေအကုန်လုံးတိုးနွားတိရစ္ဆာန်တွေအားလုံးလက်ဆောင်တွေအကုန်တည်ပြီးပြီဒါပေမဲ့မယားကိုအာဗြဟံသွားထီးလို့မရအလကားပေးရင်ပေးအလကားမပေးဘဲနဲ့အလဲလေသွားလုပ်တာတိုင်ပတ်ပါပဲအလကားပေးလိုက်ရင်တော့တော်သေးတယ်အလကားမပေးဘူးမိမတင်ပြီးတော့လက်ဆောင်လေးပေးလိုက်တာလဲလိုက်တာပေါ့နော်ရောင်းလိုက်တာပေါ့အာဗြဟံကမိမကိုရောင်းလိုက်တဲ့သဘောဖြစ်သွားတာပေါ့ကျအဲ့ဒီဘိတ်တိတ်ကြတော့သူကအလကားပေးရင်မပေးဘူးနဲ့သွားပြီးတော့မိမကိုသွားတင်ပြီးတာဘုရားဘုသူ့ကိုဆုံးမလိုက်တယ်ဖာရောဘုရင်ရဲ့နန်းတော်နဲ့အဲ့ဒီနန်းတော်သားတွေအားလုံးတန်ခတ်ပလိုက်တယ်ဘုရားတန်ခတ်လိုက်တာအဲ့ဒီအတိုင်းပဲမောရှိလက်ထက်တုန်းကလည်းအာဗြဟံရဲ့တာသမီတွေဣတရေလလူတွေသွားပြီးဖမ်းလာတာနှစ်ပေါင်း430ဖခင်အေဂုတုတခုလို့မှောက်တံပလိုက်တယ်ဒီဖာရောတွေလည်းခက်အဆက်ဆက် experience တော့အရှိမဖြစ်ခဲ့ဘူးလားမမှတ်ထားအောင်ဒီတခါတော့ဖခင်စော်ထည့်လိုက်ပြီဒီမှာလည်းဒီတိုင်းပဲဖခင်အေဂုတုကြီးတခုလို့မှောက်တံပလိုက်တယ်ဘာလို့လဲအာဗြဟံမိမကိုတတ်သိမ့်ပြီလို့နောက်တစ်ယောက်ရှိရနောက်တစ်ယောက်ရှိရဘာဦးကျန်ခန်းကြီး20မှာအငယ်6ကပ္ပဦး20အငယ်6ထိုအိမ်မက်၌ဘုရားသခင်ကလည်းမှန်ပေ၏။တင်ဒီဖြောက်မှတ်သောသဘောနှင့်ပြုတည်ကိုငါသိ၏။တင်ဒီငါ့ကိုမပစ်မားစေခြင်းကတင့်ကိုငါစီးတားပြီ။တို့ဖြစ်၍ထိုမိန်းမနှင့်ပေါင်းဖော်ရသောအခွင့်ကိုငါမပေး၏။မပေါင်းရဘူးလေဒီမိန်းမနဲ့။ဘာဖြစ်လို့လဲ။ဒီမိန်းမကိုပေါင်းရင်မိန်းမကိုပစ်မားတာပဲတဲ့။ဒီမျိုးသမီးကိုပေါင်းတာဟာမိန်းမကိုပစ်မားတာပဲတဲ့။ဘေးမိန်းမျိုးသမီးလေ။ယခုမှသူ့ဤမယားကိုသူ့အားပြန်ပေးလို့လေ။ဘာလို့မရလဲ။အာဗြဟံမယားနဲနဲ history တွေဘာမဖတ်လားမသိဘူးအာဗြဟံမယားကိုထိတဲ့အခါမှာအီဂျစ်နိုင်ငံကြီးမှောက်လန်ခံရတာသူ history မဖတ်အများနဲ့ history ဆိုတာ repeat ဖြစ်တယ်ဒီမှာလဲဒီမှာမဖတ်တဲ့အတွက်တိုင်ဘက်ကိုဖခင်အိမ်မက်နဲ့လာပြောရတယ်မင်းသူ့မယားကိုပြန်ပေးတဲ့သူဒီ prophet ဖြစ်ဤတဲ့ဖခင်ဗိသိက်ထားတော့အာဗြဟံကိုယေရမိတို့လိုပဲဗိသိက်ထားတာသူသွားမထိနဲ့တဲ့သူတင့်ဖို့သူဆူတောင်းရင်လည်းတင့်အသက်ချမ်းသာရာရလိမ့်မည်ပြန်၍မပေးဘဲနေနေတင်မဆာ၍တင်နဲ့ဆိုင်တော့သူအပေါင်းတို့ဒီအေကံအမှန်သိလိမ့်မည်သူတို့အပေါ်မှာရှိတဲ့ဘေးဒီကထူးဆန်းတယ်နော်သွားထိရင်သိတာသူတို့အပေါ်မှာရှိတဲ့ဘေးဒီကထူးဆန်းတယ်ထိလို့မရအောင်သိကုန်တာဒါကြောင့်အစ္စရေးတွေကိုသွားထိလိုက်တဲ့ခါမှာမောရှိလည်းရောက်လာအောင်အီဂျစ်နိုင်ငံသိတာပဲလူတွေအများကြီးတားဥတွေအများကြီးသိတယ်အကုန်ထိတယ်ဒါလည်းဒီဘေးဒီကထူးဆန်းတယ်ပေးလို့ဒီဘေးဒီကနိုင်ငံတွေကိုတရားစီရင်လို့ရတယ်အခုဒီမှာဗာလဲဘရင်ကိုတောင်တရားစီရင်လို့ရတယ်ဒီဘေးဒီကအာဗြဟံမယားကိုသွားသိမိတာဒီဘိသိက်ကအာဗြဟံမယားပဲမဟုတ်အာဗြဟံရဲ့သားဖြစ်တဲ့ဣဇက်ဣဇက်ရဲ့မယားကိုလည်းအဘိမလက်မင်းကသိမ်းပြီးပြန်လဲမမှတ်ထားဘူးဒီဘင်းရင်တွေလဲဣဇက်ရဲ့မယားဖြစ်တဲ့ရေဘက်ကမရဘူးဘုရားခွင့်မပြုဘူးဘုရားခွင့်မပြုဘူးဒီပုံကိုဒီဘိသိက်ကအရန်ထူဆန်းတယ်ကြာတင်းဘဝမှာဒီနေ့လိုနေတာပါလဲလိုနေတာဘိသိက်ချင်းပဲလိုနေတာဘိသိက်ချင်းအားလုံးပြောကြအောင်ငါလိုနေတာဘိသိက်ချင်းပဲကြောင့်ငါဘိသိက်ကိုငါကန့်တတ်လို့မရအောင်ငါဘိသိက်ကိုဒီလောက်လေးနဲ့ငါဘောင်းခတ်ထားလို့မရအောင်ငါဘိသိက်ကိုငါဒီချက်အရှိန်တင်မှရအောင်ငါဘိသိက်ဒီချက်တိုးပွားလာဖို့ငါလို့မရအောင်ငါဒီချက်ပို့စက္ကမရအောင်ငါဒီချက်ပို့စာငတ်မရအောင်အမြဲတမ်းလေးဘိသိက်ချင်းတိုးပွားဖို့အတွက်လေအရာကဘယ်ရစလဲဆိုနှလုံးသားတွေကစာငတ်မှုကနေစတယ်တမန်တော်တွေဒီဘိသိက်ရဖို့တော့ဘာလို့ရလဲအထက်ခန်းမှာအကြီးကျယ်ဆူတောင်းမှာအကြီးကျယ်စက္ကရတယ်အစာရီရှောင်းစက္ကဆူတောင်းဒီဘိတ်သိမ့်လေးရအောင်ဒီမှာတို့ထိလို့မရတော့တခါတခါမှကျွန်တော်တို့ကအပေါ်ယံပဲရှိအတွင်းမှာတကယ်မရှိဘူးတချို့တွေကဟိတ်ဟန်ကောင်းတယ်ရုပ်ရည်ကောင်းတယ်ဒ
ဒါပေမဲ့အတွင်းမှာတကယ်ဘေးလေးမရှိဘူး။ချွရီကအပြောကောင်းတယ်ဒါပေမဲ့အထဲမှာတကယ်ဖရားရဲ့ဘုံတော်မရှိဘူး။ဖရားအသင်းကိုအပေါ်ယံလူမဖြစ်စေချင်ဘူး။အတွင်းထဲမှာတကယ်ရှိနေတဲ့သူဖြစ်စေချင်တာ။တကယ်ဘေးဒိတ်ရှိနေတဲ့သူဖြစ်စေချင်တာ။အတီးအဖြစ်အပင်ရဲ့သဘောကိုသိရတယ်ဆိုတဲ့ဟာဖြစ်စေချင်တာ။ဟန်ဆောင်မှုတွေဖြစ်စေချင်တာမဟုတ်ဘူး။အာမင်။အဒီနောက်ဆုံးဘေးဒိတ်ကတော့ तू ဟာတည်ခြင်းနဲ့ရှင်ခြင်းကိုပါသူတို့အစိုးရတယ်။ဒါကြောင့်စမစ်ဝီဂယ်ဝေါ်ကသူ့ရဲ့အမျိုးသမီးတည်တဲ့အခါမှာသူ့အမျိုးသမီးကိုမင်းငါ့ကိုမပြောဘဲဘာလို့ထွက်သွားရလဲဆိုပြန်ခေါ်လိုက်တယ်အမျိုးသမီးပြန်ရှင်လာ။မျိုးသမီးကငါယေရှုနဲ့တောင်တွေ့နေပြီဘာလို့ပြန်ခေါ်လာလဲပြောတော့โอเคအဲ့ဆိုလည်းပြန်သွားဆိုပြီးတော့ပြန်လွတ်လိုက်တယ်။တည်ခြင်းနဲ့ရှင်ခြင်းကိုသူတို့ဟာအစိုးရထားတယ်။အာမင်။ဟာလေလုယာ။ဒီဘိသိက်ကထူဆန်းတဲ့ဘိသိက်ပါ။ကျမ်းစာထဲမှာတော်တော်များများလည်းရတာကိုတွေ့ရလိမ့်မယ်။ယေရှုပုံမှာလည်းဒီဘိသိက်ရှိတယ်။အဲ့ဒါကိုအတိုင်းအရှိပြီးရှိလို့ပြောတာ။အဲကြောင့်ယေရှုကတစ်ပင်ကိုတွေ့တဲ့အခါဘာပြောလိုက်လဲအဲ့တစ်ပင်ကိုအမြစ်ကဆပြီးတွေ့ချောက်စေတယ်။တစ်ပင်ကြီးကအမြစ်ကနေချောက်သွားတယ်။เยรูซาเล็มမြို့ကြီးကိုကြည့်ပြီးတော့ယေရှုကဘာပြောလဲမင်းကပရောဖက်တွေကိုတတ်တယ်ဒီမြို့ကလေဒီမြို့ကပရောဖက်တွေရဲ့အသွေးကိုသွန်းတယ်ဖြောင်းမတ်တဲ့သူတွေရဲ့အသွေးကိုသွန်းတယ်ဒီမြို့ကပရောဖက်တွေကိုငါစေလွတ်တယ်ဒါပေမဲ့သူတို့နားမထောင်ကြဘူးတဲ့ဒီမြို့တဲ့ကြောက်ကတစ်ခုနဲ့တစ်ခုမတီနိုင်တဲ့အဆင့်ထိပြိုကျလိမ့်မယ်ဆိုယေရှုပြောတဲ့အတိုင်းပဲ AD 90မှာယောမအင်ပါရာလက်ချက်နဲ့ယေရူရှလင်ပြတ်သွားတယ်ဒီဘိသိက်ကမြို့တွေကိုဖျက်လို့ရတယ်မြို့တွေကိုဖျက်ဆီးလို့ရတယ်မြို့တွေကိုတိဆောက်လို့ရတယ်အာမင်ဒီဘိသိက်ကအရင်မြင်တော့တို့တွေနားထောင်နေသူတွေအတွက်တော့မဆန့်တော့ဖြစ်သွားတယ်။အရင်များလုံးတော့အရင်များသွားတော့ဟာငါအုံအောင်နေမဆန့်အောင်ဆိုဒီဘိသိက်ကကျွန်တော်ဒီမှာရှိနေကြမှာတော့အားလုံးဘိသိက်ချင်းဟာတိုးပွားနိုင်တယ်ဘိသိက်ချင်းဟာကြီးထွားနိုင်တယ်ရှန်ဆုံမှာစပင်ခုနှစ်ဆုရှိတယ်အဲ့ဒီစပင်ကရှန်ဆုံရဲ့ power ပဲအဲ့ဒီစပင်ရိတ်တာနဲ့ရှန်ဆုံ power မရှိတော့ဘူးရှန်ဆုံရဲ့ဘိသိက်ကဘာမှလဲစပင်ကြောင့်စပင်ကဘိသိက်ချင်းကိုပုံဆောင်တယ်။ရှန်စုံရဲ့စပင်ကဘိသိက်ချင်းကိုပုံဆောင်တယ်။ထူးဆန်းတယ်။ရှန်စုံရဲ့စပင်ကလည်းစပင်ခုနှစ်ဆုရှိတယ်။စပင်ခုနှစ်ဆုရှိတယ်။ဘာဖြစ်လို့လဲ။တန်ရှင်းသောဝိညာဉ်တော်ကလည်းအမြဲတမ်း7 dimension ရှိတယ်။ဝိညာဉ်တော်ထာဝရဘုရားကြီးဝိညာဉ်တော်တည်းဟုသောဘုရားသခင်ဝိညာဉ်တော်သူ့ရဲ့ dimension အခွဲတွေကပါတယ်။ဉာဏ်ပညာကိုပေးတဲ့ဝိညာဉ် spirit of wisdom spirit of understanding နားလေသဘောပေါက်နိုင်တဲ့ဝိညာဉ် spirit of the fear of the lord ထာဝရဘုရားကိုကြောက်ရွံ့သောသဘောကိုပေးတဲ့ဝိညာဉ်ပြီးတဲ့အခါမှာ spirit of knowledge ပညာဉာဏ်ကိုပေးတဲ့ဝိညာဉ်ဒီမှာ wisdom ရှိတယ် understanding ရှိတယ်အာပြီးတော့ဘုရားကိုကြောက်ရွံ့သောသဘောရှိတယ် fear ရှိတယ်ပြီးတဲ့အခါမှာ knowledge ရှိတယ်ပြီးတဲ့အခါမှာ spirit of counsel spirit of might ပြီးတော့ထာဝရဘုရားရဲ့ဝိညာဉ်တော် spirit of the lord ထာဝရဘုရားရဲ့ဝိညာဉ်တော်သူက7 dimension ရှိတယ်ဒါကြောင့်မလို့လေကျွန်တော်တို့အားလုံးဗျာဒီကျမ်းမှာတွေ့ရလိမ့်မယ်ဝိညာဉ်တော်9ပါးဝိညာဉ်တော်ဝိညာဉ်တော်တစ်ပါးတည်းပဲရှိတာ9ပါးဆိုတာသူ့ရဲ့ function ကိုပြောချင်တာဘာလို့နံပါတ်9နဲ့ပုံဆောင်လဲနံပါတ်9ဆိုတာဘုရားသခင်ရဲ့ပြည့်စုံခြင်းနံပါတ်ဖြစ်တယ် completion ဒါကြောင့်မလို့ရှန်စုံပါလေဘိသိက်ချင်းစပင်ဟာ9ဆုရှိတယ်ဒါဘိသိက်ချင်းပုံဆောင်တယ်ခုနကျွန်တော်ရွတ်သွားတာဟေရှာအခန်းကြီး7အငယ်1နှစ်ကိုပြောတာအင်္ဂလိပ်လိုဖတ်တဲ့ကခုနှစ်မျိုးတွေ့ရတယ်။ထာဝရဘုရားရဲ့ဝိညာဉ် Spirit of the Lord เนาะပြည့်ခါကျန်စီတက်ဆွမ်းညမာလူကအကုန်ပေါင်းလိုက်တာ။เนาะအဲ့တော့ wisdom ရှိတယ်, might ရှိတယ်, knowledge ရှိတယ်,ပြည့်ခါမှာ counsel ရှိတယ်,ပြည့်ခါမှာဘုရားကိုကြောက်ရွံ့သောသဘောရှိတယ်,ပြည့်ခါမှာခုနထာဝရဘုရားကိုထာဝရဘုရားရဲ့ဝိညာဉ်တော်ဆိုတဲ့ဟာရှိတယ်။ခုနှစ်မျိုးရှိတယ်သူက။ဟောဒါဟာဘုရားသခင်ဟာရှန်စုံရဲ့စပင်ကိုရိတ်လိုက်တဲ့အချိန်မှာရှန်စုံမှာတကူးမရှိတော့ဒါပေမဲ့ထူးဆန်းတယ်အဲ့ဒီသပင်ကပြန်ပေါက်လာတယ်တဲ့ရှန်စုံကသပင်တော့ပေါက်လာမျက်လုံးမရှိတော့မျက်လုံးကဖြုတ်ခံလိုက်ရပြီသပင်မရှိတဲ့အချိန်မှာမျက်လုံးဖြုတ်ခံလိုက်ရတယ်ဒါကြောင့်လေ power ပဲရှိလို့မရဘူး vision လည်းရှိဖို့လိုတယ်တချို့က power ပဲရှိရ vision မရှိရှန်စုံကသပင်အရေးခံရတယ်မျက်လုံးအထုတ်ခံရတယ် vision ယူပါရောသူကစပင်တော့ပြန်ရှိလာတယ်မျက်လုံးကအလိုလိုပြန်မရှိလာဘူးမျက်လုံးအဖြုတ်ခံလိုက်ရပြီအကြောင်းရှန်စုံဟာတကူတော့ပြန်ရတယ်ဒါပေမဲ့ယူပါယုံမရှိတော့အကြောင်းဖျားသခင်ရဲ့လူများအလုံးဘဝမှာတကူပဲရှိလို့မရဘူး vision လည်းရှိဖို့လိုတယ်ဟာမင်းယူပါယုံရှိဖို့လိုတယ်မြင်တတ်ဖို့လိုအပ်တယ်မြင်တတ်သောသူများဖြစ်ပါစေအေဖတ်အခန်းကြီး1အခန်းငယ်အဖတ်တအခန်းငယ်1920မှာ1819 20မှာဒီလိုပြောတယ်
ဆုတောင်းသောအချက်ဟူမူကငါတို့သခင်ယေရှုခရစ်ဤဖျားသခင်ဖြစ်တော်မူသောဘုန်းကြီးသောအဘခမဲတော်သည်ကိုရောမြတ်ကိုသိခြင်းအလို့ငါပညာကို၎င်းနဲ့ထိုးထွင်းသောဉာဏ်ကို၎င်းနဲ့သင်တို့ကပေးပါမည်အကြောင်းနဲ့ခေါ်တော်မူသောကြောင့်မျှော်လင့်ရသောအရာကအဘယ်ရာဖြစ်သည်ကို၎င်းတန်ရှင်းသူတို့သည်ခံရသောအမွေတော်ဤဘုန်းစည်းစိမ်ကအဘယ်များလောက်ကြီးသည်ကို၎င်းယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလစွာသောတကူတော်ကအဘယ်များလောက်ကြီးသည်ကို၎င်းသင်တို့သည်သိစေခြင်းကသင်တို့၏ဉာဏ်မျက်စိဉာဏ်မျက်စိကိုလင်းစေပါမည်ကြောင့်ငါဆုတောင်းပတ္ထနာပြု၏ပေါလုကဘာဆုတောင်းပေးတာလဲမျက်စိအတွက်ဆုတောင်းပေးတာဘယ်မျက်စိလဲဒီမျက်စလုံးမဟုတ်တော့ဘူးကျွန်တော်တို့ရဲ့ vision ဉာဏ်မျက်စိ spiritual eyes ဝိညာဉ်မျက်စိပွင့်တော်ဖို့အတွက်ဘုရားဆုတောင်းခိုင်းတယ်အဲ့တော့ရှန်စုံရဲ့စပင်ဟာဗိသိက်ချင်းဝိညာဉ်ရေးရမှာဗိသိက်ကိုပုံဆောင်ရှန်စုံရဲ့မျက်လုံးဟာဝိညာဉ်ရေးရမှာယူပါယုံကိုပုံဆောင်တယ်မြင်တတ်ခြင်းကိုပုံဆောင်တယ်မြင်တတ်ဖို့သိရေးကြည့်တယ်အရှန်စုံဘာဖြစ်သွားရည်လဲစပင်အရိတ်ခံရတယ်ပြန်ပေါက်လာတယ် vision တော့မရှိတော့ဒါပေမဲ့တစ်ချက်တည်းတတ်ပလိုက်တယ် fidelity လူအကုန်သိပဲစပင်ပြန်တတ်လာတယ်အဲ့ဒီပြပါလေစပင်ဆိုပြန်ပေါက်နိုင်တယ်အဲ့ဒီပြပါလေဘိတ်သိက်ချင်းဆိုတာထပ်သွားနိုင်တယ်ပြန်ရောက်လာလို့ရတယ်အဲ့ဒီဘိတ်သိက်ချင်းကပြန်တိုးပွားအောင်လုပ်လို့ရတယ်အာမင်တင်းသက်တာမှာဒီနေ့ဘိတ်သိက်ချင်းကိုတိုးပွားဖို့အတွက်စက္ကရအောင်ဘိတ်သိက်ချင်းကိုဒီနေ့အရှိန်တင်ရအောင်ဘိတ်သိက်ချင်းအတွက်ယူသွေးရအောင်ဘိတ်သိက်ချင်းကိုစာငတ်ရအောင်လို့ညီကောင်မတို့အားလုံးကိုပြောပြခြင်းတယ်ဟာလေလုယာဟာလေလုယာအာမင်အဲကြောင့်ဘိတ်သိက်ချင်းဟာ level တွေရှိတယ်သူ့ရဲ့ပမာဏတွေရှိတယ်ဒီနေ့ဒီနေရာဒီအဆင့်မှာပဲကျွန်တော်ရက်သွားတာမဟုတ်ဘဲနဲ့ပူပြီးဆံငရအောင်အာမင်အာမင်ဟာလေလုယာဒါကြောင့်တချို့တွေလည်းပထမအဆင့်ပဲရှိသေးတယ်တချို့တွေလည်းဒုတိယအဆင့်ကိုရောက်လာတချို့တွေလည်းတတိယအဆင့်ကိုရောက်လာပြီဘုရားသခင်တင့်ကိုတတိယအဆင့်ထိသွားစေခြင်းနဲ့ရှားတဲ့အထဲမှာတင့်ကိုပါစေခြင်းနဲ့ရှားတဲ့အထဲမှာတင့်ကိုရစေခြင်းနဲ့အာမင်ဟာလေလုယာဘယ်နှယောက်ကျွန်တော်နဲ့အတူဆက်ကပ်မလဲကျွန်တော်နဲ့အတူအားလုံးပဲဆက်ကပ်အပ်နိုင်ရအောင်အာမင်တန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်ခြင်းအတွက်ဝိညာဉ်စုကျေးစုတွေဗိသိက်ခြင်းတွေတော်ဘွားများပြလာဖို့အတွက်ဘုရားသခင်ရဲ့ဝိညာဉ်တော်ကျွန်တော်ပေါ်မှာဖိတ်သိပ်ပါဆိုပြီးတော့เนาะအားလုံးနဲ့အတူတူဆက်ကပ်စေခြင်းနဲ့ကျွန်တော်လည်းဒီနေ့မှာဆုတောင်းပေးခြင်းနဲ့ဖိတ်သိပ်ခြင်းရမယ်လမ်းကြောင်းထဲမှာတွာလာကြဖို့ဖိတ်သိပ်ခြင်းရမယ်လမ်းကြောင်းထဲမှာရှင်သန်ကြဖို့အတွက်အာမင်အားလုံးတို့ကဆက်ကပ်အပ်နိုင်ရအောင်